တဲ့တရားပင်နာကြတရားပင်နှလုံးသွင်းကြခဏိ1355ခုနှစ်နတ်တော်လာဇန်73ရက်နေ့ညနေ 3:35 မိနစ်အချိန်ပခုတ်ကူမြို့မုတ်ကုတ်ရိပ်သာ204ကျေးမြောက်လာစဉ်9ရက်အလုပ်ပကံဝဲ9ရက်မြောက်ညနေပိုင်းတရားဝေဆိုတော့တရားရှင်ကုရမထားတော်မူခဲ့တဲ့ဓမ္မခန္ဓာများကိုဆရာထားပြီးတော့ဥစဉ်တို့နဲ့တကွအခုတရားနာကြတဲ့တရားဒကမတို့အပါအဝင်ကျွတ်တည်ကျွတ်ထိုက်တဲ့တတဝါမှန်သမျှအကူအပေခင်းရဲ့တန်လျာခင်းရဲ့ကကျွတ်အောင်လို့အောင်ကြည်တင်သွားတော်မူတဲ့ဤသို့ရှင်အကမပန္တိတမုဂ္ဂုဆရာတော်ဆရာကြီးတရားရှင်ကိုယ်တည်းလည်းလုပ်ပြီးတော့ခန္ဓာဉာဏ်ရောသစ္စာဆိုင်အောင်ဆုံးမဟောကြားသွားတဲ့တရားများကိုဥထိတ်ကြလို့ဒီဥပနိတ္တယအတိုင်းပဲအခုတရားနာကြတဲ့အမိအဖညီအကိုမောင်နှမများကိုတရားနယ်ပဲကြည်စုပြုကြပါသည်ဆိုတော့ပရိစ္ဆသမုပ္ပတ္တရာ620လို့မှတ်ကြနော်မှန်ပါဗျာဒီဒီပရိစ္ဆသမုပ္ပတ္တရာဒီဥစဉ်တို့ပဇာဖြားကမကြဘဲနဲ့ဒီအမိပမိဘုံမုံနှမအများကြီးသေးသေးမင်းမဆွေးကောင်းကောင်းထားပြီးတော့ဘာကြောင့်ဒါလို့ကျေစုပြုရပါတယ်လို့အမေးရှိခဲ့ရင်ဖြင့်ပရိစ္ဆသမုပ္ပတ္တိမှာနှလုံးသွင်းမှန်မယ်လို့မှတ်ကြမှန်ပါဗျာပရိစ္ဆသမုပ္ပတ္တိတော့နှလုံးသွင်းမှန်မယ်နှလုံးသွင်းမှန်ရင်တရားအားထုတ်လိုက်တဲ့အချိန်မှာဉာဏ်တက်ပြီးတော့လူချင်းနဲ့မညာပူညာရမယ်လို့မှတ်ကြပါဘုရားပရိစ္ဆသမုပ္ပတ္မတိပြီနှလုံးသွင်းမှန်မှန်နိုင်ပြီလို့မှတ်နော်ပါဘုရားနှလုံးသွင်းမှန်မှန်ပြီဆိုရင်ဘလောက်ပဲတရားတွေခိုင်းနေနေဘလောက်ပဲတရားတွေအားထုတ်နေနေကုသိုလ်တဲ့မရဘူးလို့ဆိုပါဘူးတဲ့သို့တော့အသေးတကားသိတဲ့မညာကအစာ၍ပူခြင်းနာခြင်းသိခြင်းပြင်းနဲ့နိဗ္ဗာန်အထိမရနိုင်ဘူးလို့မှတ်ကြပါဘုရားဒါလေသတ္တိသာရကတိလေအလုံးအလောက်ရှိပဲငါပြခဲ့ပြီနော်မှန်ပါပါဘုရားတရားရှင်ရဲ့ဘွားဘက်တို့ရှင်ဆန္ဒမှန်ပါပါ140ပြတရားအထုတ်လိုက်တာတဲ့ပရိစ္ဆသမုပ္ပနာမလဲပဲနဲ့အထုတ်နေတဲ့အတွက်ဘုရားဖြစ်စာကဘုရားနဲ့အတူနေအထုတ်တာဘုရားပြိမိကံစံတဲ့အတိဒုက္ခများမရပဲဖြစ်နေတယ်လို့မှတ်ကြမှန်ပါပါဘုရားဒီတော့မှညီတော်အန္တနဲ့တွေ့တော့ဒီပရိစ္ဆသမုပ္ပပြပြီးမှအထုတ်ခိုင်းလိုက်တော့ဒီနေရာမှာပဲတဆိုင်နေနေပဲယဟန္တာဖြစ်တယ်လို့မှတ်ကြပါဘုရားဒါပဲနဲ့ကြောင့်နှစ်ပေါင်း40ကျော်မရပဲခံနေဘူးလို့အမိရှိခဲ့ရင်ပရိစ္ဆသမုပ္ပမသိတော့နှလုံးသွင်းမှားနေတယ်မှတ်ကြပါဘုရားနှလုံးသွင်းမှားနေတဲ့အတွက်အာနေတဲ့ဒုက္ခလဝိပဿနာဖြစ်ပြီးတော့ဒုက္ခနာမှာကိုးရာကိုလို့မောင်ပုံစောင့်မတတ်တယ်လို့တဲ့ခရီးရာကြာပြီးတော့မညာပညာမရပဲဖြစ်နေတယ်လို့မှတ်ကြပါဘုရားဒါတူးတင်လားဆိုတော့မကတည်ဘူးရှင်အိယာရကိုရောမြတ်ကလေးနော်မှန်ပါဘူးဘုရားရှင်ကြောင်းမြတ်ဝိညာဉ်ရှားတဲ့နေရာတစ်ခုတည်လီထူပြီးတော့တရားအထုတ်ဤတာပဲတဲ့သို့တော့သူ့မှာကနှလုံးသွင်းမှားပြီးတော့အတ္တဒိဋ္ဌိခံနေလိုက်တဲ့အတွက်တရားမရပဲဖြစ်နေတဲ့ကိုရောလေးလို့မှတ်ကြမှန်ပါဘူးဒီတော့ဘုရားရှင်နဲ့တွေ့လိုက်တော့မှဘုရားရှင်ကဒီဒိဋ္ဌိဖြုတ်ပြီးတော့နှလုံးသွင်းမှားအောင်ကျေစုပြုလိုက်ခါမှာတရားအထုတ်ပြီးရဟန္တာအဖြစ်ရောက်တယ်လို့မှတ်ကြပါဘုရားတခါရှင်မကမှာလဲသူနည်းလကောင်းမယ်တဲ့မရှိတဲ့ရဟန္တာအရှိယူပြီးတော့ရှိတဲ့နိဗ္ဗာန်ကိုပေ၍ပုပ်စီတာဒိဋ္ဌိဖြစ်ပြီးတော့နှလုံးသွင်းမှားနေတဲ့အတွက်ရှင်မကနိဗ္ဗာန်မရပဲဖြစ်နေတယ်လို့မှတ်နော်ဘုရားဒီတော့မှာရှင်သာရိပုတ္တရာကိုရမကြီးနဲ့တွေ့မှာဘယ်ခန္ဓာကိုအမှန်လဲညွှန်းထုတ်၍ပရိစ္ဆသမုပ္ပါပြရည်နှလုံးသွင်းမှန်သွားမှဒီကိုယ်တော်ကြီးလက်ဒီနေရာမဲ့ညာဖွညာမဲ့လေးရန်ကိုလေးရန်ရသွားတယ်လို့မှတ်ကြပါဘုရားဒါကနိဗ္ဗာန်တော်သတ္တလာတည့်တည်သာရကပါတဲ့တကယ်တည့်ပြီပြောကြမယ်ဆိုတခြားဝင်းဝင်းမချနိုင်ကျေးဇူးရှင်ရှာတော်ဘုရားကြီးကသူကိုယ်တိုင်ဝန်ခံသွားတယ်လို့မှတ်ကြပါဘုရားတရားကြီးအထုလိုက်တာတဲ့သူ့မှာကြီးမတ်တဲ့အစီအစီအောင်မရောက်တော့မှဒီနေ့ကြောင့်ပါလိမ့်လဲတို့ဣတိကတုံးမအကုန်ပြန်နှောက်ရှာလိုက်တော့မှရှင်သန္တာတို့ရှင်နုရာတို့ရှင်မကတို့တွေ့ပြီးတော့ဘောငါလည်းဒီအဖြစ်တည်းရောက်နေပါလားဆိုပြီးတော့
ပရိစ္ဆေသမုပ္ပါကိုအပြင်းအမြန်အလန်လန်နှလုံးသွင်းပြီးမှဆင်ញင်၍အားထုတ်လိုက်တော့မှကြီးနက်တဲ့အစဉ်ရောက်ပြီလို့ဆရာတော်ဘုရားကြီးဝန်ခံတော်မူတယ်လို့မှတ်ကြပါဘုရား။ဒါဖြစ်ရင်ပရိစ္ဆေသမုပ္ပါမသိသည်များနှလုံးသွင်းမှားပါဘုရား။နှလုံးသွင်းမှားသည်များဘလောက်ပဲတရားအားထုတ်နေပြီမရနိုင်ဘူးလို့မှတ်ကြပါဘုရား။ဒါကြောင့်နှလုံးသွင်းမှန်းရအောင်ပရိစ္ဆေသမုပ္ပါပြည့်ကြပါသူဆိုလိုက်တော့ဒီအချိန်မှာ120ကိုချီးခိုင်းပြီးဝိပန်ပြည့်မယ်လို့မှတ်နော်။မှန်ပါဗျာ။ပြီးတော့ဒီအချိန်မှာဆိုတော့ဒီဆက်ဝဲကြီးဒီငါတို့တန်လျာမှာလေးပုံကြရတယ်လို့ပြည့်မမိကြနဲ့နော်။မှန်ပါဗျာ။ပြီးတော့မမိကြတော့ကြီးလိုက်မယ်ဆိုရင်နံပါတ်1ရုပ်တုအတိတ်ကလုခဲ့တဲ့အကြောင်း105ပါ။မှန်ပါဗျာ။အတိတ်လုအတိတ်ကလုခဲ့တဲ့အကြောင်း105ပါ။မှန်ပါဗျာ။ကျုပ်တို့သူကတတ္တဝါမှန်နေမြလုတ်ခဲ့တဲ့အကြောင်း105ပါးနော်မှန်ပါပါဗျာဒီအဲ့ဒီအကြောင်း105ပါးကိုလုတ်ပြီးတော့ကျုပ်တို့များသိကြလို့မနည်းရတဲ့အချိန်မှာနံပါတ်1အဝတ်ထဲမှာပြစ္ဆုတ်ပံအကျိုး105ပါးအခုရထားတယ်မှတ်ကြမှန်ပါပါဗျာအဲဒါကပြစ္ဆုတ်ပံအကျိုး105ပါးနံပါတ်1အဝတ်ထဲမှာရထားတာပြပြီးတော့အဲကျုပ်တို့မနည်းရမထိုင်တတ်လို့ဆရာသမားတကားနားမထောင်ပဲနဲ့ဥဒ္ဓဘောကုလောကီကိစ္စနဲ့အချင်းကုန်ရမယ်ဆိုရင်တော့နံပါတ်2ဥပ္ပမပြတဲ့ပြစ္ဆုတ်ပံအကြောင်း105ပါးထပ်ပြီးတော့လုပ်နေတယ်လို့မှတ်လိုက်ပါပါဘုရားရှင်းရတယ်နော်ရှင်းပါပါဘုရားအေးနံပါတ်3ဥပ္ပမပြတဲ့ပြစ္ဆုတ်ပံအကြောင်း105ပါးလုပ်ပြီးတော့ပြုတ်တူတီးကြရအောင်မယ်ရှင်းပါပါဘုရားအဲတီးလိုက်တဲ့အချိန်မှာနံပါတ်4ဥပ္ပမအနာကအကျိုး105ပါးအေကံမုတ်ချမြည်ကြီးလက်ကမလွဲရအောင်လေလို့မှတ်ကြပါပါဘုရားတက္ကနံပါတ်2ကွမှာအနာကအကျိုးချင်းရ5ပါးရပြန်လို့တန်လျာကလက်စမတ္တမတ္တတံနဲ့တိကူပဲပြန်ပြီးတော့သာခင်းအောင်လေလို့မှတ်ကြပါပါဘုရားအတိအကျောင်းချင်းရ5ပါးနော်ပါပါဘုရားတန်တိအတိအကျောင်းချင်းရ5ပါးရပြီပြစ္ဆုပံအကျိုးချင်းရ5ပါးကရမှာပါပါဘုရားတန်တိပြစ္ဆုပံအကျိုးချင်းရ5ပါးမတိရရင်3မှာပြစ္ဆုပံအကျောင်းချင်းရ5ပါးကလုံးပါပါဘုရားအဲ့ဒီ၃မှာပြစ္ဆုတ်ပံကြောင်းချင်းရ၅ပါးလုခဲ့ရင်၄မှာအနာဂတ်ကျူးချင်းရ၅ပါးကရပါပါဘုရားဒီလိုနဲ့လေ့ကြတာနော်လေ့ကြတာပါဘုရား၄မှာအတိတ်ကြောင်းချင်းရ၅ပါးလုလိုက်၄မှာပြစ္ဆုတ်ပံကျူးချင်းရ၅ပါးရလိုက်၃မှာပြစ္ဆုတ်ပံကြောင်းချင်းရ၅ပါးလုလိုက်၄မှာအနာဂတ်ကျူးချင်းရ၅ပါးလုရလိုက်ဒီလိုနဲ့ဒီလိုနေ့ရ၃လုံ၄ရဒီလိုနေ့ရ၃လုံ၄ရနဲ့ကိုယ်ယူကိုယ်လျှောက်ကျွတ်တို့မှာမပြမလက်လေပတ်နေတယ်လို့မှတ်ကြပါပါဘုရားပြီးတော့အဲ့ဒီလိုလေပတ်လိုက်တော့ရင်ဦးဇင်းတို့လေပတ်တယ်လို့ဦးဇင်းကပြောရုံနဲ့မယုံပါနဲ့ပါပါဘုရားကိုယ့်ကိုယ်ကိုစစ်ပြီးမှယုံပါပါပါဘုရားဒကမကြီးတို့ပစ္စည်းလေးတစ်ခုဝယ်မယ်ဆိုချိန်ထိုးကြည့်တယ်လို့ပေါ့ပါပါဘုရားပြီးတော့ဦးဇင်းကအတိတ်ကြောင့်ချင်းရငါပါလုခဲ့တယ်လို့ဦးဇင်းကပြောထားတော့အတိတ်ကြောင့်ချင်းရငါပါကဘူးတွေတို့အဝိဇ္ဇာသင်္ခါရတဏ္ဏဥပါဒံဘဝတော်ဒါကျွတ်တွေ့လုခဲ့တဲ့အတိတ်ကြောင့်ချင်းရ၅ပါးမှန်ပါဗျာဒါပေမဲ့အတိတ်ဆိုတော့ပြီးခဲ့ပြီသားကာလပေါ့မှန်ပါဗျာအရင်အရင်ဘဝတည်းကတော့သိနိုင်တဲ့အပင်ဉာဏ်မရတော့မသိ냐တော့လေဒီတရားမနာခင်ကအခုဖြစ်စဉ်တော့ပြန်စဉ်းစားခြင်းသိနိုင်တယ်ပေါ့မှန်ပါဗျာဒီတရားမနာခင်အခုဖြစ်စဉ်ပြန်စဉ်းစားရင်သိနိုင်ပါဗျာအဲ့ဒါကိုနည်းနည်းစဉ်းစားကြစဉ်းစားလိုက်တော့ဒီတရားတွေမနာခင်ကတိတုကသစ္စာသိရလားသိပါပါဘုရားဒါပေမဲ့မသိရင်အဝိဇ္ဇာသိကြမှာသိကြပါတယ်ဘုရားရှင်းပြီနော်မှန်ပါပါသစ္စာတာမသိတာကိုကငြင်းငြင်းနေရလားမသိပါဘူးဘုရားတွားလိုက်လာလိုက်လှုပ်လိုက်ကိုင်းလိုက်ပြောလိုက်ဆူလိုက်ကြံလိုက်စီလိုက်မှန်ပါဒါကသင်္ခါရမှန်ပါရှင်းပြီနော်မှန်ပါအဲပြောတာလှုပ်တာကိုင်းတာကြံတာစီတာကသင်္ခါရဒါပြင်အဝိဇ္ဇာဖြစ်တာလဲမာမီသင်္ခါရဖြစ်တာလဲမှန်ပါဘုရားတဲ့တခါသင်္ခါရဖြစ်တော့လူကြကညာတော့မလူချင်းတို့လားလူချင်းတို့လားလူချင်းပါဗျာလူချင်းနာဘူးသူတို့တဏ္ဏပါဗျာဒါဖြစ်တဏ္ဏလေးပြီးကြပါလားပြီးပါပါဗျာအဲလူချင်းတို့လေတာမန်လားဆွေးဆွေးလန်းလားဆွေးလန်းတာကပြီးပါပါဗျာအဲဆွေးလန်းတော့မနေမနာမနာမနေလူကြရတဲ့ဘုရားမရောက်ဘူးလားပြီးပါပါဗျာဒီမနာမနေလူတာကအာထုတာမူဘောဝါဘောဝါပါဗျာအာထုတာမူဘောဝါဒါဖြင့်ကျုပ်တို့တည်းပြီပုံစံမှာပြတဲ့အတိုင်းအတိတ်ကဒီအကြောင်းတရား၅ပါးလွတ်ခဲ့တာမသိကြဘူးလားသိပါပါဘုရားဒါဖြင့်ကိုယ့်ဖြစ်စဉ်နဲ့မှတ်ကြောက်တင်းမနော်သိပါပါဘုရားတင်းလိုက်တော့ဩငါတို့ဖုတ်တာပဲဒီအကြောင်းတရား၅ပါးလွတ်ခဲ့ပါလားဆိုတာပြီးခဲ့တဲ့ဉာဏ်ကြီးသမျှအချိန်လေးကြည့်လိုက်တော့သိကြသွားတယ်သိပါပါဘုရားဒါဖြင့်အတိတ်ကလွတ်ခဲ့တာဒီအတိတ်အကြောင်းချင်းဟာ၅ပါးပါဘုရား
ဘသူတွေတို့အဝိဇ္ဇာသင်္ခါရဒဏ္ဍာဥပါဒဘောဟာဒါဖြင့်ဒီအွက်တော့ကတ်ပြီနော်ကတ်ပါဗျာကတ်ရင်နှစ်ွက်တတ်ကြမှန်ပါဗျာကတ်နှစ်ွက်တတ်လိုက်တော့ပြစ္ဆုပန်အကျိုးချင်းကဘယ်နှပါ့လဲမှန်ပါဗျာငါးပါးဘသူတွေတို့ဝိဇ္ဇာသာယုသာယုသာသာဝိဇ္ဇာအဲ့ဒါအခုရထားတယ်လို့ပုံကလည်းကြားတယ်ဆရာကလည်းဟောတယ်ဆရာသမားကလည်းပြောတယ်မှန်ပါဗျာရှင်းကြတာနော်မှန်ပါအခုရထားတာနော်မှန်ပါဗျာဒါရတယ်မရတယ်ခင်ဗျားတို့အိမ်မှာချင်းကြည့်တယ်လို့ချင်းကြည့်နော်မှန်ပါဝိညာဉ်ဆိုတာကအခုခင်ဗျားတို့မှာပေါ်စမြစိတ်တရားဝိညာဉ်မှန်ပါဗျာပေါ်စမြစိတ်တရားမှန်ပါဗျာဒါဖြင့်ဝိညာဉ်ရတယ်လားမှန်တယ်ပေါ့မှန်ပါဗျာအဲဝိညာဉ်ရတာမှန်ရင်နာယုဆိုတာကလည်းသိမှုနဲ့မသိမှုကနာယုပေါ့ခုခဏတော့ကျွတ်တူဦးစင်ပြောတာလေးသိသိနေသလေမှန်ပါဗျာပြီးတော့စိတ်ကတာနာငါတာသိတာယုတ်ကထင်ရဲ့ကြည့်ဟောဒါဖြင့်ခင်ဗျားတို့မှာနာနဲ့ယုတ်ကြီးရှိဘူးလားဟောဒါဖြင့်နှစ်ခုကပ်ပြီပေါ့မှန်ပါဗျာနာယုပြီးတော့ဟောဧသနာဆိုတာမျက်စိတို့နားတို့နှာခေါင်းတို့ရှားတို့ကိုယ်တို့မနှောတို့ကိုပြောတာမှန်ပါဗျာကံဒီချောင်းမျိုးကိုပါရလားပါလို့ဘောဥပါဆိုကြီးဒီဥဒ္ဒါရတန်းဝင်နေတာမျက်စိပါလို့ဝင်နေတာပဲမျက်စိမပါဟိုဥဒ္ဒရာကြီးတိုက်နေမှာဗောဗျာရှင်းပြီနော်တန်သနာ6ပါးလည်းမပါဘူးလားဟုတ်ပါဘူးဒါဖြင့်ခဏငါလို့သုံးလုံးတက်ပြီနော်ခဏလို့သနာပြီးတော့ဖတ်တာဟုတ်ဖတ်တာဆိုတာကလေကျုပ်တို့မှာပါတဲ့ dual ရနဲ့အပြင်မှာရှိတဲ့အာယုနဲ့တိုက်တာအဲ့ဒါဖတ်တာနော်မှန်ပါဗျာဒါဖြင့်ကျုတ္တပါတဲ့ dual ရနဲ့အပြင်ရှိတဲ့အာယုံကတိုက်ကြရလားတိုက်ကြပါဗျာမြေကြီးတိုက်လို့ဘောကောင်းလိုက်တာဆူးလိုက်တာနဲ့ခင်ဗျားတို့နှုတ်ကန်သူလက်ပြုံးလိုက်လုကြတာမှန်ပါဗျာမတိုက်ခင်းနဲ့လုပါမလားမလုပါဘူးဗျာဒါဖြင့်တိုက်တဲ့ဖတ်တာဖြစ်တာကိုမသိကြဘူးလားသိကြပါဗျာဒါဖြင့်တိုက်တဲ့ဖတ်တာဖြစ်တာသိကြတော့လေးလုံးကပ်ပြီနော်မှန်ပါဗျာလေးလုံးကပ်ရင်နောက်ဆုံးဘုသူတို့ဝေဒနာမှန်ပါဗျာကံဝိရဏဆိုတာခင်ဗျားတို့ဆိုတော့သိပြီးသားပါ။မှန်ပါဗျာ။ကောင်းတယ်လို့ဆိုလိုက်ကောင်းတာခံစားလိုက်။မှန်ပါဗျာ။မကောင်းဘူးလို့ဆိုတော့မကောင်းတာခံစားလိုက်။ဒါကကောင်းမှမကောင်းမှဘာသာလဝနေလိုက်တော့ဥပ္ပခခံစားလိုက်။ဟုတ်ပါဗျာ။ဒါဖြင့်ခင်ဗျားတို့ခံစားနေတာကိုမသိကြဘူးလား။မှန်ပါဗျာ။ဒါဖြင့်ခံစားနေတာကဘာလို့ဝိရဏဟော။ဒါဖြင့်ကဏ္ဍကလုံးတိုက်ပြီ။မင်္ဂလာကုံပြည့်ဆိုပေါက်ကြတော့မှန်ပါဗျာ။ရှင်းပြီနော်။တဏ္ဍာလို့မတိုက်ဘူးလားတိုက်ပါဗျာအေးအေးဒါတိုက်တာကနိဗ္ဗာန်ရောက်မှာမှန်ပါပါဗျာငလာကုံလေးပေါက်တာကတော့ငါဘာမောမနောကူပါသူများမြုံများမြုံနေလားဗျာရှင်းကြတယ်နော်ဒါဒီငါလူမတိုက်ဘူးလားတိုက်ပြီသဘောပေါက်ပြီနော်ဟုတ်ပါပါဗျာဒါဒီတိ့အွယ်လေးကြိုက်ပြီနှိ့အွယ်လေးကြိုက်ပြီတိုင်းသုံးအွယ်ပြန်တိုက်ကြဟောဒါကြည့်စုပန်အကြောင်းရှင်းရတဲ့နှစ်ပါးပါပါပါဗျာဘယ်သူတွေတုံးဗျာသာသာဘောဟုတ်စဉ်းစားပါစဉ်းစားပါတဏှာဆိုတာမြင်လိုက်တိုင်းကုသကုသမီဖြစ်တာပါလေတဏှာဥပါရဟဆိုတာကုလင်ကုမယကုသကုသမီနဲ့မခွဲကျင်တာပါလေဥပါရဟပါဗျာမခွဲကျင်တော့သူတို့အတွက်မပြတ်မလားအထုရတာကဟုတ်ပါပါဗျာရှင်းပြီနော်ဟုတ်ပါတိုင်းပြခင်ဗျားတို့ကကြိလုပ်တော့ရင်ကသိလို့လားမသိလို့လားသိလို့ပါဗျာမသိတာကအဝိဇ္ဇာပါဗျာကြိလုပ်တာကသင်္ခါရဟုတ်ဒါချင်းခင်ဗျားတို့မှာအဲတဏှဥပါဒံဘဝအဝိဇ္ဇာသင်္ခါရလုပ်ပါတယ်ဆိုတာညှင်းလို့မရပါဘူးဟုတ်ပါဘူးဒါကြောင့်ကျွတ်တူဘာရီများလုပ်နေတော့လို့တကယ်လို့များတယောက်ယောက်ကမေးမဲ့ဆိုရင်လောကကြီးကပြောမဆိုရောင်းရွယ်တဲ့ချက်တဲ့ပြုတ်တယ်ရှော်တယ်ဖွင့်တယ်ပြီးတယ်လေးနဲ့ပေါ့မှန်ပါဘူးတကယ်ပရိစ္ဆာသမုပ္ပါဒကြီးကပြောမဲ့ဆိုဘာရီတို့တဏှဥပါဒံဘဝအဝိဇ္ဇာသင်္ခါရဟုတ်ပါဘူးဘာပဲလုပ်လို့လေမှန်ပါဘူးခုမှကမြတ်တယ်နဲ့ခင်ဗျားတို့ဒီဂုံလေးဝယ်လေညချင်းလို့ဝယ်တာညချင်းတာတဏ္ဏလို့မှန်ပါဘူးမမြရမနေနဲ့နာဥပါရပါဘုရားအဲ့ညအောင်ပြင်းရဆင်းရတာကဘဝရှင်းပြီနော်ဒါလေးညလေးဒုက္ခရောက်ပါလေမသိတာကဝိဇ္ဇာဒါလေးခင်ဗျားတို့ကအကန့်တွေရောင်းဝယ်ပြီးလို့နေရတာကဒုက္ခရောဒါဖြင့်ဘာပဲလုပ်လို့ခင်ဗျားတို့လောကနေကအလုံမှန်နေမြနော်မှန်ပါဘူးအဲလောကနေကအလုံမှန်နေမြလုတ်တာသည်တဏှာဥပါဒံဘဝအဝိဇ္ဇာသင်္ခါရခိုင်းဒါဖြင့်သုံးအွက်ကိုကိုက်ကြလားမှန်ပါဘူးခင်ဗျာအာသုံးအွက်ကိုက်ရင်လည်းလေးအွက်အဖြေထွက်ပါဘူးမှန်ပါဘူးခင်ဗျာလေးအွက်အဖြေကထွက်ပါဘူးခင်ဗျာထွက်မှာပေါ့တင်းနဲ့နှစ်ကိုကျမ်းတဲ့တတိကံဒီနေ့မှန်ပါဘူးဒီနဲ့နှစ်ကိုပြန်တက်ပြီးကံတင်လိုက်တဲ့တင်းနဲ့သုံးကအတူတူပဲမှန်ပါဗျာတင်းနဲ့သုံးကအတူတူပဲဒ
ဒါအတိတ်နဲ့ပြည့်စုံပန်ကွာတယ်နော်မှန်ပါဗျာဒါဖြင့်တိလို့တော့နှိရပါတယ်ဆိုတော့သုံးလို့ရင်နှိနဲ့တူတဲ့လေးကဟုတ်ကဲ့သတိကံလုတ်ပြီးထောင်းတာချကြတော့မှန်ပါလုံလောက်သွားပြီးကြိုက်ပြီးမှန်ပါရှင်းပြီနော်ခိုင်အကွက်လေးကိုတိုက်ပါလားတိုက်ပါရဲ့ဗျာဒါဖြင့်လုတ်ခဲ့တာဒီခင်ဗျားတို့အတိတ်အကြောင်းချင်းဟာမှန်ပါဗျာဘသူတွေတို့ဝိသသာသိသာရသသာသာရဘောဟာကံရအနေနဲ့ပြစ်စုံပံအကျိုးချင်းရမှန်ပါဗျာဘသူတွေတို့ဝိညာဉ်နာယုတ်တလာကနာဟာတာဝိညာဉ်ရံလုံနာဒီပြန်လုံနေတာဒီပြစ်စုံပံအကျောင်းချင်းရမှန်ပါဗျာဒါတွေတို့ရသမာသာရဘောဝိသာသီမာရဗျာဂိုင်းမနီရလို့ပြီးကြမှာကနံပါတ်၄အွယ်မှန်ပါဗျာအနာကကျူးချင်းရ၅ပါမှန်ပါဗျာအဲအနာကကျူးချင်းရ၅ပါဘသူတွေတို့ကဲကုလန်းစီကုလန်းနေတဲ့လမ်းစဉ်ညင်ညပါလားညင်ပါပါဗျာကဲညင်ရတော့ဓာရီကဘာရီတို့လို့ပြန်စစ်ကြတယ်မှန်ပါပါဗျာကြိုက်ပြီနော်ကဲဓာရီကဘယ်လူဟာရီတို့လို့ပြန်စစ်ရမနော်မှန်ပါပါဗျာကိုခင်ဗျားတို့အိမ်ကြတကောင်းကျော်အပေါက်ပြီးပြီးတော့ငွေလေးစစ်တယ်လို့ပေါ့ဗျာမှန်ပါပါဗျာဒါနဲ့ငွေလေးကြည့်နေစစ်ဖူးရလားစစ်ဖူးပါတယ်စစ်ဖူးပါတယ်အမလီနေမစစ်ဘူးလို့လူမြင်မှာကြောက်ညအပေါက်ပြီးစစ်တာမှန်ပါပါဗျာရှင်းရတယ်နော်မှန်ပါပါကိုခင်ဗျားတို့ရတဲ့ငွေလေးရွှေလေးတာစစ်တာဗျာဒီဥစ္စာကြတော့ပြေပြပါပါဘုံမလီလွှဲလိုက်တဲ့ဖြစ်ချင်းများမှန်ပါပါခင်ဗျားတို့ငွေမစစ်လို့အရှုံးအမြမတွတ်မိလို့အကုန်းကုန်းကဘာမှအရင်ကြည့်ပြေပြပါပါအဲ့ဒါမစစ်မိရင်တော့ဟိုမှာဒဲဦးနော်မှန်ပါပါအဲ့လိုစောင့်နေတယ်မှန်ပါပါခင်ဗျာကျွတ်ကျွတ်ကိုဒဲဦးကစောင့်နေတယ်ငရေမီးနော်မှန်ပါကျွတ်ကျွတ်ကိုငရေမီးကစောင့်နေတယ်ဒီဟာမစစ်မိရင်မှန်ပါပါခင်ဗျာခင်ဗျားတို့ကိုရှာလို့ဖြွေးလို့ရတယ်ဖြွေးလေးငွေလေးအထဲလေးလေးပစ္စည်းလေးတွေကမရှိရလို့အမျက်မထွေလို့ရှုံးရင်မွဲယုံရင်မကြမ်းဘူးမှန်ပါပါဗျာရှင်းပြီနော်မှန်ပါပါအခုအဲ့ဒီခင်ဗျားတို့ချင်းရနေဆယ်ဆိုတဲ့အတေးကြောင့်ချင်းရငါးပါးပြည့်စုံပါအကျိုးချင်းရငါးပါးပြည့်စုံပါကြောင့်ချင်းရငါးပါးအနာကကျူးချင်းရငါးပါးမှာကြိုက်မှကြိုက်ခဲ့လားလို့မရှိမရှိမတိုက်ရင်ဖြင့်ခင်ဗျားတို့ငါးပါးမောတ္တဇခင်းတော့မယ်မှန်ပါပါဗျာဒါဖြင့်ဘယ်တော့မှမတိုက်ခဲ့တိုက်ခဲ့ဒီချင်းရ20တော့သူကြိုက်ခဲ့လားလို့တိုက်ရမှန်ပါပါဗျာရှင်းပြီနော်မှန်ပါပါတိုက်ပြီးတော့ဒါရီယာဘာရီတုံးလို့ပြန်စစ်အောင်မှန်ပါဒါရီယာဘာရီတုံးလို့ပြန်စစ်အောင်ဒါပြစ်စစ်ကြစို့မှန်ပါပါတိုက်ပြီးတော့ကြိုက်ပြီနော်မှန်ပါပါကြိုက်ပြီးတော့မစစ်မစစ်ပဲနေမှထဲတာခုရပါပြစ်စီဆိုခက်တော့မယ်မှန်ပါပါဗျာရှင်းပြီနော်မှန်ပါဒါတော့ပြုတ်တူစစ်ကြစို့အဝိဇ္ဇာအဝိဇ္ဇာနံပါတ်၄ပြည့်ပွက်ပါလေမှန်ပါအဝိဇ္ဇာဆိုတဲ့သဘောကသစ္စာမသိတာဘူးသူတို့အဝိဇ္ဇာအဲ့ဒါသူဒီပုဂ္ဂိုလ်လားဓမ္မလားဓမ္မပါဟုတ်တယ်အဝိဇ္ဇာဆိုတာဓမ္မနော်ဓမ္မပါဒါကြောင့်ဓမ္မတို့ဆိုရင်လုံးရတန်တန်ပုံဟာနမိကိုပြနိုင်ရလားမပြနိုင်ပါဘူးခင်ဗျအစိမ့်ပဲအနီးပဲအပြာပဲအဝါပဲအယောင်ဆင်းတယ်ကိုပြောလို့မရပါဘူးခင်ဗျငါကြတာတစေသာတပိဒါတရားစပြီးပြောလို့လည်းမရပါဘူးခင်ဗျရှင်းပြီနော်ဒါဖြင့်ပုဂ္ဂိုလ်ပဲဝိုင်းဝိုင်းပဲရှည်ရှည်ပဲလုံးလုံးပဲပြောလို့လည်းမရပါဘူးခင်ဗျအဝိဇ္ဇာလေးရဲ့သဘောနော်မှန်ပါခင်ဗျကျန်တော့ခုနကောကဒီနာဆိုင်မှာဒီနာထားပါခိုင်းလို့လေမရပါဘူးမရတာမရတဲ့အကြောင်းသိလို့အခွင့်တရားဒီအဝိဇ္ဇာခန္ဓာမှာပေါ်မှာပေါ့ပေါ်ပါဗျာဒါဖြင့်ဒီလူမှမပြနိုင်တဲ့သဘောမျိုးဒီအဝိဇ္ဇာဒီပုဂ္ဂိုလ်ဓမ္မပေါ်ပါဗျာအဝိဇ္ဇာဟာဘာတော့ဓမ္မပါဗျာရှင်းရပြီနော်ပါပါကျင်းနာကြရလားကျင်းနာပါတယ်ဗျာဒီကျင်းနာမှာကောင်းနေမကျင်းနာရင်အောင်မလီခင်ဗျားတို့ဒုက္ခရောက်တတ်သနော်ရှင်းပြီနော်ဒါပြန်အဝိဇ္ဇာဓမ္မဆိုတော့သင်္ခါရလေးကြည့်ဟုတ်သင်္ခါရလေးမှန်ပါဘုရားကာယသင်္ခါရဝစီသင်္ခါရစိတ်သင်္ခါရရှင်းပြီနော်မှန်ပါကာယသင်္ခါရကိုနဲ့လုံနေတာမှန်ပါဝစီသင်္ခါရပါဇက်နဲ့ပြောနေတာမှန်ပါစိတ်သင်္ခါရစိတ်နဲ့ကြမ်းနေတာမှန်ပါဘုရားဒါပြန်လုံနေတယ်ပြောနေတယ်ကြမ်းနေတယ်ဆိုတာကိုညာနာရည်သူရဲ့ယောက်ျားရဲ့မိန်းမရဲ့ပြောလို့မရပါဘူးပုဂ္ဂိုလ်ရဲ့တတ္တဝါပဲနင်းမမရပဲတားပဲတမိပဲပြောလို့မရပါဘူးနင်းပဲဆိုပဲတတိပဲတကြွယ်ပဲလူပဲနတ်ပဲပြောလို့မရပါဘူးသူတို့ပြုလုပ်နေတာတော့မမှန်ဘူးမှန်ပါဘူးဒါနဲ့ပြုလုပ်နေတဲ့သင်္ခါရဒီပုဂ္ဂုလဓမ္မမှန်ပါဘူးဒါပြန်အဝိဇ္ဇာကလည်းဓမ္မသင်္ခါရကလည်းဓမ္မအဲသင်္ခါရပြီးတော့ပါတော့တဏ္ဍတဏ္ဍတဏ္ဍကြည့်ပါရှိအောင်မလေးသင်္ခါရပြီးတော့ပါတော့တဏ္ဍပါဗျာအဲတဏ္ဍဆိုတော့လူကြီးရကျင်တာလေးကတဏ္ဍဗျာမှန်ပါဗျာဒီကငါပါရလားမှန်ပါဗျာဦးစင်းရှိတော့မပါဘူးအင်းကြတော့လူကြီးနာနာဘောမင်းရဲ့ဒါလေးမှဝဲမပြီးဩ
တင်းကြတော့ဖဲတဏ္ဍငါလုတ်ကြတာဟုတ်ပါပါဒါဖြင့်ဘေးမှာတဏ္ဍငါမလုတ်နဲ့မှန်ပါပါတဏ္ဍငါလုတ်ရင်ကုကျူးနေမနော်မှန်ပါပါဦးစင်မရရှင်းပြီနော်မှန်ပါပါတင်းကြတော့တဏ္ဍသမီးလုတ်တယ်လူကတမျိုးသားလုတ်တယ်လူကတမျိုးသမီးလုတ်တယ်ကလူကတမျိုးယောက်ျားလုတ်တယ်လူကတမျိုးမိန်းမလုတ်တယ်လူကတမျိုးအမျိုးမျိုးလုတ်နေကြတာမှန်ပါပါတခါလေးငါလုတ်ရှင်းလိုက်တာဟောတဏ္ဍငါလုတ်ကြံပေါ့ဟုတ်ပါအမေအမိကလူကျင်လိုက်တာမှန်ပါပါအမေလုတ်ပြန်ပေါ့မှန်ပါအမေကအဖေသိကျက်တာအဖေကလူကျင်နေတာဟုတ်ပါဒါနဲ့ပဲတဏအဖေလုတ်ပြန်ပေါ့မှန်ပါရှင်းပြီနော်မှန်ပါဦးတို့အိမ်ကလူဒါမျိုးသိလူကျင်တာပေါ့တယောက်နဲ့တော့ခင်းပြီးတော့ဟုန်တွေ့ကြရင်ပြောကြတာလေမပြောဘူးလားပြောကြတာမှန်ပါပါခင်ဗျလူကျင်တာကိုအိမ်ကလူလုတ်ပြန်ရောဟုတ်ရှင်းပြီနော်ဒါဖြင့်ခင်ဗျတို့လူကျင်တဲ့တဏကိုအမျိုးမျိုးလုတ်ပြီတာမှန်ပါပါငါလုတ်လိုက်သူလုတ်လိုက်ယောက်ျားလုတ်လိုက်မိန်းမလုတ်လိုက်သားလုတ်လိုက်သမီးလုတ်လိုက်လင်လုတ်လိုက်မယားလုတ်လိုက်လူလုတ်လဲနတ်လုတ်လဲဟုတ်ပါဒီလိုမလုတ်ဘူးလားလုတ်တာလုတ်ပါပါဗျာဒါကြီးခဏိအဲ့ဒီအလုတ်ကြီးခဏိချောင်းရတော့ဟုတ်ပါပါဗျာအဲလူကျင်တာလူလားနတ်လားငါလားသူလားယောက်ျားလားမိန်းမလားတဏှာလားတဏှာပါဗျာသမီးကလူကျင်တယ်ဆိုဓမြတိုက်မယ်နော်ဟုတ်ပါပါဗျာအသမီးလူကျင်နေအဖေလုတ်ကန်ပြီးမှဖြစ်မှာနော်သမီးလေးတယောက်ဟုတ်သမီးလူကျင်တာအဖေရောက်လို့မကွာဟုတ်ပါမလီနနာလေးမကောက်တန်နာတော့ပါဗျာမတတ်တန်တော့တတ်ပါဘူးလူချင်းနဲ့သမီးလူချင်းနဲ့တဏ္ဍသမီးလို့လိုက်တယ်မှန်ပါရှင်းကြတာနော်ကျုပ်တို့ဖျားတဲ့ထက်ကတတိကြီးဗျာမှန်ပါလူချင်းနဲ့တဏ္ဍသမီးလို့လို့တခုကြီးအိမ်မော်တင်သမီးနဲ့ပြေးစားရမှန်ပါငါဖတ်ကိုမှောက်ပြီးရောကဲမှန်ပါရှင်းကြတာနော်ဒါမင်းလူချင်းနဲ့သမီးလားတဏ္ဍလားတဏ္ဍပါဗျာအဲလူချင်းနဲ့ယောက်ျားလားမိန်းမလားတဏ္ဍလားတဏ္ဍပါဗျာအဲလူချင်းနဲ့ပုဂ္ဂိုလ်လားတတ္တဝါလားတဏ္ဍလားတဏ္ဍပါဗျာဒီဒီကြကြစဉ်းစားနော်အဲ့ဒါကျွတ်တို့ငါလုတ်လိုက်သူလုတ်လိုက်ယောက်ျားလုတ်လိုက်မိန်းမလုတ်လိုက်ပုဂ္ဂိုလ်လုတ်လိုက်တတ္တဝါလုတ်လိုက်လုတ်နေတာမှန်ပါဗျာတကယ်ကြတော့အဲ့ဒီလူချင်းတာတဏှာတဲ့ဒီပြင်ဘာမှမပါဘူးမှလားမှန်ပါဗျာယောက်ျားမပါမိန်းမပါမိန်းမမပါငါမပါသူမပါမှန်ပါဗျာမပါတော့ဘူးသူတို့တဏှာပါဒါပေမဲ့ဒီတဏှာပုဂ္ဂိုလ်လားဓမ္မမှန်ပါဗျာဒါပေမဲ့တဏှာကဓမ္မဆိုတဏှာကကြီးလို့ရင့်လာတဲ့ဥပါဒါမှန်ပါဗျာတဏှာကြီးလို့ရင့်တဲ့ဥပါဒါမှန်ပါဥပါရံလေတဏ္ဍာတမျိုးပဲပါပါသူကယဉ်တဲ့တဏ္ဍာပေါ့ပါပါသူ့ကိုခွဲကြပြခြင်းနဲ့ဥပါရံလို့ပြောတာပါပါတန်ဆွေလန္နာဘုသူတို့ဥပါရံဟောဆွေလန္နာလည်းငါလို့မလုပ်လိုက်နဲ့ဦးနော်ပါပါဥပါရံကပါပါရှင်းပြီနော်ဆွေလန္နာပါတော့ဥပါရံပါဗျာဒါဥပါရံဆိုသူလည်းပုဂ္ဂุลဓမ္မပါပါဗျာဒါဥပါရံပြီးတော့ဘုသူတို့ပါပါမလို့ဘယ်တော့မှဒကမကြီးတို့နားရလို့မရှိဘူးနားရပါဘူးဘယ်တော့မှနားရပါဘူးမနာဘူးမနာဘူးခင်ဗျားတို့တပည့်တို့အိတ်နေတဲ့ခါရှိပါသေးဖေရပြောချင်ပြောမှာမှန်ပါသူတို့ရုပ်ကတာပဲလက်ကြီးအိတ်လို့ဘူးဗျာမှန်ပါစိတ်ကဟုံးတခါနဲ့မန်းလေးရှိတဲ့သမီးစီရောက်ပါတော့ဟုတ်ခင်ဗျားတို့မှလေဒါဖြင့်ယုံနာညာယုတ်ကနာညာတော့လေအာညာတော့လေစိတ်ကမှန်ပါဗျာအဲ့ဒီဒီအချင်းကြီးမတို့ယုံနေတာအားတဲ့ချိန်ပြားသမှာမှန်ပါဘူးမအားရအောင်အထုပါတယ်ဆိုတော့ဘာလို့ရဘဝရှင်းပြီနော်မှန်ပါမအားရအောင်အထုတာပါတော့ဘဝကဲဒါဖြင့်တည်တည်ရှာရှာတွေ့တော့မှဒီဘဝကလည်းတက္ကမကြီးတို့တကယ်စစ်မဲ့ဆိုဓမ္မပါပဲမှန်ပါပါတကယ်စစ်မဲ့ဆိုဓမ္မပါပါအရှင်မြတ်ဘယ်နဲ့ကြောင့်ဓမ္မတဏ္ဏပြောတာဒါရီတည်တည်ဓမ္မမှန်ပါသူတို့သူဆောင်တာမှန်ပါတယ်ဗျာကိုကဘယ်လူဖြစ်စီဘယ်လူလုလိုက်ဘယ်လူကန်းလိုက်ဘယ်လူထိုင်လိုက်ဘယ်လူထားလိုက်ဘယ်သွားလိုက်ဘယ်အေးလိုက်ပြောလို့မရပါဘူးသူတို့သူဆောင်တာနော်မှန်ပါတယ်ဗျာဒါကြောင့်အဝိဇ္ဇာလည်းပါတော့ဓမ္မပါဗျာသင်္ခါရလည်းဓမ္မပါဗျာဝိညာဉ်အဲတဏလည်းဓမ္မပါဗျာကံဥပါရံလည်းဓမ္မပါဗျာဘဝလည်းဓမ္မပါဗျာကံလုခဲ့တဲ့အတိအကြောင်းတရားစီငါလားသူလားယောက်ျားလားမိန်းမလားဓမ္မလားဓမ္မပါဗျာအရှင်းပါဘူးရှင်းရရနော်ရှင်းဖို့အရေးကြီးတယ်ဒီတလုံးရှင်းမှရှင်းသွားလို့လည်းမနော်ဒီတလုံးမရှင်းသေးရှင်းသွားလို့မရဘူးသဘောပေါက်ပြီနော်အဲဒါဓမ္မဆိုအလုံးကျင့်တတ်ကြရင်ရှင်းပါပါဗျာဒါပေမဲ့အဲ့ဒီဓမ္မအကြောင်းခံပြီးတော့ရမယ်အနာအပစ္စုပ္ပန်အကျိုးတရား၅ပါးမှန်ပါဒါပေမဲ့အကြောင်းကဓမ္မဆိုရင်အကျိုးလဲမှန်ပါဟုတ်ကဲ့ရှင်းပြီနော်ရှင်းပါတယ်ဗျာအဲ့ဒီဓမ္မအကြောင်းအကျိုးတရား၅ပါးကဘယ်လိုတွေတော့ဝိညာဉ်နာယောသာလရဏသတ္တဝိရဏနည်းနည်းလေးမပြင်းနိုင်နဲ့နော်ပြင်းပါဘူးဗျာဒါခင်ဗျားတို့တေးစားတဲ့ငရေဥခွေနေတာပြင်းပါဗျာညာတို့ပွေးတဲ့ငရေမီးကိုငိတ်နေတာပြင်းပါဗျာအဲခင်ဗျားတို့ဝိတ္တိจิตတိညှက်တိတိရိစ္ဆာန်တိဖြစ်ပါမယ်လို့ချုပ်ထားတဲ့ဇာတိကြီးဖြစ်နေတာပြင်းပါဗျာရှင်းပြီနော်ပြင်းပါဗျာဒါပေကူငရေမကြောက်အောင်ခင်ဗျားတို့ကူကြေဥမကြောက်အောင်တိရစ္ဆာန်မဖြစ်အောင်လုပ်တဲ့တရားကျွတ်တူကပြင်းလို့တော့ပါမလားတော်ပါဘူးမတော်ဘူးရှင်းပြီနော်က
ကဲဒါဖြင့်အတိအကြောင်းကတော့တိုက်လို့ကြိုက်ပြီနော်ကဲပြစ္ဆုတ်ပံအကျူချင်ရငါပါတိုက်လိုက်တော့မှန်ပါကဲဒါဖြင့်အတိအကြောင်းကြောင့်ဖြစ်တဲ့ပြစ္ဆုတ်ပံအကျူမှန်ပါအတိအကြောင်းကြောင့်ဖြစ်တဲ့ပြစ္ဆုတ်ပံအကျူမှန်ပါဗျာဒါဖြင့်အကြောင်းကဓမ္မလို့ကြီးကြီးနက်နက်လက်ခံထားကြတော့အကျူလေးပါတော့မှန်ပါဗျာဒါကအလေးတလုံးနဲ့တိုက်တာမှန်ပါရှင်းပြီနော်သူတို့သူ့အလေးနဲ့ဈေးဈေးအလေးနဲ့တော့မကြည်နဲ့တူကိုယ်လေးနဲ့ကိုတိုက်ကြအောင်ဆိုပါပါဗျာအဲ့တော့အလေးနှလုံးတိုက်မှဝေချင်တာဘူးဗျာရှင်းပြီနော်ဒါတောင်ကိုယ်လေးနဲ့တိုက်တဲ့တော့ဝိညာဉ်လေမှန်ပါဗျာစိတ်ထဲမှာငါပါရလားမှန်ပါဗျာသူလက်ထဲမှာမှန်ပါနာယုတ်လေမှန်ပါနာယုတ်ထဲမှာယောက်ျားမင်းကပါရလားမှန်ပါဗျာသူလည်းပါတော့မှန်ပါဗျာအတနာလေမှန်ပါမျက်စိနာနာတရားကိုစိတ်မှန်ပါခိုင်တိတဲ့မှာသာလီတွေသမီးလေးတွေပေါ်ပါရလားမှန်ပါမင်းတို့မရတော့မှန်ပါဗျာလူတွေနဲ့တွေရောမှန်ပါဩမပါတော့ဓမ္မပဲမှန်ပါအတနာပြီးတော့ဘတာဩထိတဲ့တွေ့တာတဘောနော်ကန်ထိတဲ့တွေ့တဲ့တဘောတွေလည်းငါပါရလားမှန်ပါဗျာမပါတော့ဘူးသူတို့ဓမ္မဆိုရင်အဲ့ဒီဓမ္မကြောင့်ဓမ္မကြောင့်ဖြစ်ရတဲ့ဘုဘကဝေဒနာမှန်ပါကဲဝေဒနာလည်းခံစားရတယ်မှန်ပါဝေဒနာဆိုတာခံစားရတယ်ကဲဒီထဲမှာငါတွေသူတွေပါရတာမှန်ပါဗျာသူလည်းပါတော့ဓမ္မဩဒါဖြင့်ခင်ဗျားတို့ခံစားရရှိတယ်ငါပါမှန်ပါဒါဖြင့်ခင်ဗျားတို့လည်းရှိကြသည်ငါသူယောက်ျားမိန်းမလားဒီဓမ္မငါပါလားမှန်ပါဗျာဩဓမ္မငါပါရှိတာမှန်ပါငါတို့သူတို့ယောက်ျားတို့မိန်းမတို့တော့မရှိပါဘူးဗျာပုဂ္ဂိုလ်တို့တ attva တို့တော့မရှိပါဘူးဗျာလူတွေနဲ့တည်တော့မရှိပါဘူးဗျာမင်းတွေစုတွေတော့မရှိပါဘူးဗျာဒါမရှိတော့ဓမ္မပင်တပါတော့မှန်ပါဗျာနောက်ဘက်ကသူတွေတို့မရှိပါဘူးဗျာမရှိပါဘူးဗျာအဲ့ဒါကြည့်လိုက်တဲ့ဒေါ်ကြမြကြီးခင်ဗျားတည်ခဲ့တဲ့ငရေဦးကြီးမရှိဘူးဗျာမှန်ပါဗျာအေးအဲ့ဒါကြည့်တော့ဒေါ်ကောင်းကြီးခင်ဗျားတည်ခဲ့တဲ့ငရေဦးလည်းမရှိတော့ဘူးဗျာမှန်ပါဗျာဒါကြည့်လိုက်တော့လေမှန်ပါဗျာကျုပ်တို့ကငရေတို့အဲ့ဒီငရေဦးတို့ဒေဦးတို့အဝီစီတို့ကြာမှာကကို့ဓမ္မကိုငါလုပ်ရင်တော့ကြာမယ်မှန်ပါဗျာဓမ္မကိုငါလုပ်ရင်တော့ကြာမယ်ရှင်းပြီနော်ပြီးတော့ကျုပ်တို့ကဓမ္မကိုဓမ္မအတိုင်းမြင်ဖို့ငါပါသေးလားမပါပါဘူးအေးငါမပါဘူးဟေးယောက်ျားမင်းကမရှိဘူးကပုဂ္ဂိုလ်သတ္တဝါမရှိဘူးကဒါဓမ္မတွေပဲလို့သိလိုက်တော့တက္ကရာဒိဋ္ဌိရှင်းပြီဩဗာဒိဋ္ဌိရှင်းနေဟောကဲ့ရှင်းပါပါဗျာရှင်းပြီနော်ရှင်းပါတယ်ဗျာဒါဖြင့်ပြစ္ဆုတ်ပံအကျိုးဓမ္မ၅ပါးကလည်းအတိတ်အကြောင်းဓမ္မ၅ပါးကြောင့်ဖြစ်တာဟုတ်မဟုတ်ဟုတ်ပါတယ်ဗျာဒါဖြင့်အကြောင်းဓမ္မကြောင့်အကြောင်းသိတော့ဤစိတ္တစာတည်ပြီဟောရှင်းပြီနော်ရှင်းပါပြီသို့သောအတိတ်အကြောင်းတရား၅ပါးကပြစ္ဆုတ်ပံအကျိုးတရား၅ပါးတည်းအထည်လိုက်ရဲ့လားမလိုက်ပါဘူးဗျာမလိုက်တာသိတော့ပါပါပါရှင်းပါပါဗျာဘာပြစ္ဆုတ်ပံအကျိုးတရား၅ပါးကအတိတ်အကြောင်းတရား၅ပါးနဲ့ကိုကင်းရဲ့လားမကင်းပါဘူးဗျာမကင်းလို့ဖြစ်တာသိတော့ဩဒါပြည့်ကွက်နဲ့နှစ်ကွက်ဝေဖန်ပေးလိုက်တာနဲ့အပေတကားပိတဲ့ညာရကြပြီရကြပါတယ်ဗျာအပေတကားပိတဲ့ညာရပြီရှင်းပြီနော်ရဲ့ရဲ့ကြီးခင်ဗျားတို့တဘောပေါက်ပါမှန်ပါဗျာအဲ့ဒါလေးပြီးလိုက်တာနဲ့ပဲခင်ဗျားတို့အပင်မကြဘူးမှန်ပါစိတ်ချလက်ချနင်းနေတယ်မှန်ပါဗျာတဘောပေါက်ပြီနော်မှန်ပါဗျာပြီးတော့ကိုယ်တဏ္ဏကိုညာနဲ့ဝေဖန်လိုက်တော့ဩငါတို့အခုရနေတာကဓမ္မတွေပဲဒီဓမ္မတွေကလည်းအကြောင်းအကျိုးတွေပဲဒီအကြောင်းအကျိုးတွေလည်းနာယုတ်တွေပဲရှင်းပြီနော်မှန်ပါအဲ့ဒါလို့ခင်ဗျားတို့ကသိသွားရင်တက္ကာတိတိရှင်းပြီအကျိုးဓမ္မကလည်းမိုးဖို့ကြလားအကြောင်းဓမ္မကြောင့်အကြောင်းဓမ္မကြောင့်ဒါပြန်အကြောင်းဓမ္မကြောင့်အကြောင်းပြီးတော့ဝိသိကိစ္စပြီးခင်အကြောင်းဓမ္မကလည်းအကျိုးဓမ္မတွေလိုက်ကြတယ်မလိုက်ပါဘူးဗျာမလိုက်လို့ပြက်တယ်လို့ပြီးတော့မလိုက်ပါဘူးဗျာအကျိုးဓမ္မကြီးအကြောင်းဓမ္မနဲ့ကင်းရလားမကင်းပါဘူးဗျာအဲမကင်းလို့ဖြစ်တယ်လို့ပြီးတော့မလိုက်ပါဘူးဗျာဒါလေးဖြစ်ဗျာအကြေကြီးစာရွက်ကလေးခဲတာလေးမရှိတော့ထုံးလေးနဲ့အင်ကဘာစာတန်းလိုက်စမ်းပါမှန်ပါဗျာအင်းရောက်ရင်လေမှန်ပါဗျာမိပြောက်သွားမယ်မှန်ပါဗျာအင်းကသားတွေတမီးတွေလင်းနေပြောက်တာကအောင်မလေးခင်ဗျားတို့တဘောကတခါတဲ့ကွင်မခက်ဘူးနော်အဲ့ဒါပြောက်လိုက်ရင်တော့ခင်ဗျားတို့ဆက်တန်းဆက်တန်းဘဝဒီမှာအမီးကြီးနဲ့ထွက်လာလိမ့်မယ်မှန်ပါဗျာဂျူကြီးနဲ့ထွက်လာလိမ့်မယ်မှန်ပါရှင်းပြီနော်ပုတ်ပုတ်ပုတ်ငရေဦးတွေရောက်ပတ်လိမ့်မယ်မှန်ပါဗျာတိုင်းတာပြင်ကျုပ်တို့ငရေကြမဲ့ဇာကြီးလေသိပြီတဘောပေါက်ပြီနော်ဒိသံကြည့်မဲ့ဇာကြီးလေသိပြီရေးရေးပြင်းနေอยู่เนาะဒါဥစဉ်ပြောတယ်လို့မယူပါနဲ့ဘုရားကဒိဋ္ဌိနိရောဓပါတယ်နိဗ္ဗာန်ဟောဒါဘုရားဟောတာပါဒိဋ္ဌိနိရောဓနိဗ္ဗာန်ဒ
ဒိဋ္ဌိနေရောဒိဋ္ဌိပြုတ်တဲ့အတွဲတဲ့နိဗ္ဗာန်မင်းတို့ပထမနိဗ္ဗာန်ရတဲ့အပေလေးပါးတကားသိပြီလို့မှတ်ကြပါဘုရားအပေလေးပါးတကားသိပြီခုစဉ်ပြတော့နာယူဝေနိဗ္ဗာန်ရှိသွားပြီနော်သိရှာကြည့်လို့တော့ဩငါတို့အပေတကားသိတဲ့ညာဒီနာယူဝေနဲ့ရပါဘောလားဆိုပြီးတော့ဒါလေးမပြောက်အောင်သိသိမှာရှိပြီနော်ဒါရင်ဒါဖြင့်ကောင်းပါပြီတဲ့အတိတ်အကြောင်းကလေဓမ္မပြည့်စုံအပန်းကျိုးရလေဓမ္မဒါပြန်ဒီအကျိုးဓမ္မတွေကပေါက်ဖွားအောင်မဲ့ပြည့်လို့အောင်မဲ့အကြောင်းလေဥပါပါဗျာနံပါတ်3လေဥပါပါဒါပြန်ဒီအကျိုးဓမ္မတွေကလုံမဲ့အကြောင်းကလည်းပုဂ္ဂိုလဓမ္မလားဟုတ်ပါပါရှင်းရတာနော်တကယ်အဲ့ဒီအကြောင်းဓမ္မကြောင့်အနာကလေးမှာရအောင်မှာကလည်းဓမ္မပဲဗန္ဒီယာရာရှိတော့မယ်ဥပါပါရှင်းပြီနော်ဒီနဲ့တစ်ကိုရှင်းရင်3နဲ့4ကလင်းပြီးသားပါဥပါပါဗျာဒါတင်းနေနေရှင်းမလားရှင်းပါပါဗျာဒါပေမဲ့3နဲ့4ကလင်းပြီးသားပါဥပါပါဗျာသဘောပေါက်ပြီနော်ခဲကြည့်လိုက်တော့ဩတတနေရာလို့ပုဂ္ဂိုလ်တ attva ငါသူတို့ကယောက်ျားမိန်းမ14ရာလားဓမ္မ14ရာလားဩတတနေရာလို့နော်ဒီတန်နေရာအစကဒီနေ့ကြောင်းကျွတ်တူနေခဲ့တဲ့စိတ်ကြီးနော်ဥပါပါဗျာဘယ်ချိန်မှနားခဲ့ပါတယ်တီးခဲ့ပါတယ်တန့်ခဲ့ပါတယ်ခိုင်းမဲ့ခန့်ခဲ့ပါတယ်လို့ပါရလားမှန်ပါပါဘုရားဓမ္မတွေပဲလေတာရှင်းပြီနော်ဒါသဘောနဲ့ပြုတ်မဲ့ဓမ္မပေါ့မှန်ပါခဏနဲ့ပြောလို့ခေါင်းပြောင်းထွက်ကြတာဟုတ်ပါဘူးရှင်းပြီနော်သဘောနဲ့ပြောရင်နော်ဓမ္မခဏနဲ့ပြောရင်ခေါင်းပြောင်းထွက်တာမလီတခါတလေလူကောင်းကြီးနဲ့ထွက်လာလိုက်တခါတလေနတ်ကောင်းကြီးနဲ့ထွက်လာလိုက်တခါတလေခွေးကောင်းကြီးနဲ့ထွက်လာလိုက်မလီခေါင်းပြောင်းနဲ့တာကြီးချင်းလာတာဘုခင်းနဲ့စနော်ကြည်ပါကြည်ပါအခုတော့လူကောင်းကြီးနဲ့ထွက်နေတာဟုတ်ကြနောက်တခါညာဘာကောင်းနဲ့ထွက်ချင်းနေတယ်ဟုတ်ပါပါဘုရားဘာကောင်းနဲ့ပဲထွက်ထွက်သိရမှာပဲရှင်းပြီနော်ဒါရင်တီးတီးချတော့အော်တို့ငါတို့ကောင်းကြောင်းနဲ့ဇာတ်ကြီးတော့သိမ့်မှတော်တော့မယ်ဆိုတာလေမလားသိမှုလားကောင်းမှုကောင်းရှိရင်မျက်လုံးကပါမှာမျက်လုံးရှိရင်ပါဇက်ကပါမှာပါဇက်ပိုင်နှာခေါင်းကပါမှာအဲ့ဒါရှူရမယ်ရှာရမယ်စားရမယ်တောက်ရမယ်ငူရမယ်လေဒါတိချပြတ်လိုက်တော့မှာအိုးငါတို့ကောင်းကြောင်းတဲ့အလုပ်ကြီးကဒုက္ခတွေပါလားဩဗေမလားသိမလားလာရမယ်နော်ဒါရင်ဒါဖြင့်ကျုပ်တို့ကောင်းကြောင်းတဲ့ဇာတ်ကြီးသိမ့်ညပါစို့နော်ဒါရင်သိမ့်ချင်ရင်120ချီခံပြီးတော့ဒိဋ္ဌိနဲ့ဝိသိကိဆိုတော့တတ်ပြီပြီနော်ကောင်းကြောင်းရင်သစ္စာတိမှာကြောင်းလို့ရမယ်ရှင်းပြီနော်ဒီကောင်းကြောင်းနဲ့ဇာတိသိရင်သစ္စာတိမှာသိလို့ရမယ်ဒါနဲ့ပဲနည်းနည်းလေးညံတက်ကြတယ်ပါပါဒိဋ္ဌိပြုတ်တဲ့ညင်ရပြီနော်ဒါဖြင့်နံပါတ်1အကွက်အတိတ်ကြောင်းချင်းဟန်ကပါပြန်ကြည့်လိုက်ပါသစ္စာတော့မလီတမှုရိယပါတော်များကြီးတမှုရိယပါဗျာပါသစ္စာတော့တမှုရိယသစ္စာဗျာဒီအွက်မှာလေအဲ့ဒါလုတ်ခဲ့တာအဲ့ဒါပါတော့လုတ်ခဲ့တာဒါနံပါတ်2အွက်မှာဗာတစ္ဆာလားအဲ့ဒါအခုရနေတာအဲ့ဒါကအခုရနေတာဗျာဒါ3အွက်မှာဗာတစ္ဆာလားဒါအဲ့ဒါကပြန်လုတ်ပြန်တာဒါကပါတော့ပြန်လုတ်ပြန်တာကဲ3အွက်မှာသမုဒိယတစ္ဆာလုတ်ပြီးတော့မနေရလူသိကြတော့4အွက်မှာဗာတစ္ဆာလားဩအဲ့ဒါကရအောင်ပါရအောင်ပါဒါဖြင့်ကျုပ်တို့သူတွေသည်သမုဒိယဒုက္ခသမုဒိယဒုက္ခသမုဒိယဒုက္ခနေကြတာနေကြတာပါကျုပ်တို့အကျဉ်းပြောလိုက်တော့နော်ဟုတ်ပါဘူးဘုံ၅ပါးဒီ၅ပါးဒီဆိုတာကတခါတည်းနည်းနည်းချက်ပြီးတော့ပြီးရတာဟုတ်ပါဘူးသဘောပေါက်ပြီနော်အဲ့ဒါဖြင့်ကျုပ်တို့လေတာပြီးသမုဒိယဒုက္ခရှင်းပြီနော်ဒါလည်းသစ္စာနှစ်ခုလုံးကခင်ဗျားတို့သဘောကျအောင်ပြောခဲ့ပြီးသားပါဟုတ်ပါဘူးအဲ့သမုဒိယဒုက္ခ၄ပါးတယ်ဆိုတော့သမုဒိယဆိုတာကမိုက်တဲ့တရားဒုက္ခဆိုတာကဆင်းရဲတဲ့တရားပါဒီသဘောပေါက်ပြီနော်သမုဒိယမိုက်တယ်မပိုက်တယ်ခင်ဗျားတို့ပဲစိုးပြက်ချက်ချပါဥစဉ်ပြပါမယ်ပါပါဗျာတဲ့သမုဒိယကအာယုဏထောဒုက္ခဝိတုဒုက္ခမှုကိုတခုမကြံတရားမစဲအမြဲတစေစုတာဒီတခြားလားသမုဒိယဒါပြင်ဒုက္ခစုတဲ့သမုဒိယကိုဥစဉ်တို့တရားဓမ္မများကဂိုင်းလိမ္မာတဲ့ပြောမလားမိုက်တယ်ပြောမလားဒုက္ခစုတာမိုက်လို့ပါပါရှင်းပြီနော်ဘုရားပေါ့ခင်ဗျားတို့သာလေးသမီးလေးအင်းပစ္စည်းတွေယူလာဒုက္ခတွေရောက်ငါသားမင်းကဒုက္ခတွေစုတော့ဘာအလုံးမိုက်တယ်ကောဟောဘုရားကြတော့ပါပါမပြောဘူးလားပြောပါတယ်ခင်ဗျားတို့စုတော့ဘယ်လိုပြောပါအောင်မနေကိုကကိုကြတော့ခင်ဗျားတို့အတော်တော်သက်သာကိုယူလေယူရဦးဗျာသားကြတော့အလုံးမိုက်တယ်အကောဘယ်နဲ့ဒီအခုရမွေးတဲ့ဒီသားဆိုတော့အဖေကလည်းမိုက်တာဟုတ်မလို့ပါနဲ့မပြောပါဘူးဗျာရှင်းပြီနော်ဒါရင်ဒါပြင်သမှုရလုတ်ခဲ့တာမသိကြဘူးလားသိကြပါဗျာဒါကြည့်အာယုဏထော
ဒုက္ခဝိတုဒုက္ခမှုကိုတခုမကြံတရားမစေအမြဲတည်းစုတဲ့သဘောလေးတခြားလားသမုဒိယသစ္စာလားဒါဖြင့်ဒုက္ခတွေစုတာဘယ်သူတို့မမြဲတဲ့သစ္စာပါဗျာဒီမှာသားတွေသမီးတွေလက်ညှိုးမထိုးနဲ့နော်မှန်ပါဗျာဒါနဲ့ဒါဖြင့်နိဒာနာထုဒုက္ခဝိတုဒုက္ခမှုတို့ကိုတခုမကြံတရားမစေအမြဲတည်းမရောက်ရောက်အောင်ရော့အင်းလို့ဆောင်းနှင်းစီအပ်ပြီးဆောင်ပို့တတ်တဲ့သဘောလေးပါသစ္စာမမြဲတဲ့သစ္စာဒါပြန်သမုဒိယသစ္စာဒီဒုက္ခကိုလည်းစုတယ်စုပါဘူးအဲ့ဒီစုပြီးသားဒုက္ခတွေလည်းကျုပ်တို့ခင်ဗျားတို့ဒီကိုမရောက်ရအောင်ပို့တယ်ရှင်းပြီနော်မှန်ပါဘူးအဲ့ဒါပြန်ဒုက္ခတွေပို့อยู่ပဲလားလို့ကြည့်ဦးနော်မှန်ပါဘူးသမုဒိယကတန်ယောကတို့ဒုက္ခဝိတုဒုက္ခမှုတို့ကိုတခုမကြံတရားမကွဲအမြဲမကွေရှင်တွဲချီနောင်တုတ်ဖွဲ့ပြီးတဲ့သဘောလေးဘာသစ္စာသမုဒိယကတန်ယောကဘလို့တမှုကြီးကြောက်ရွံ့ကောင်းတာနော်ဒုက္ခတွေစုတယ်စုတယ်ဒုက္ခတွေကျွတ်တူဒီရောက်အောင်ပို့တယ်ပို့ပါလေခင်ဗျရောက်အောင်ပို့ပြီးတော့အင်ဒိလိချာပြန်သွားလဲဦးဇင်းတို့ကျင့်တတ်ပါသေးမှန်ပါပါခင်ဗျသူမရှိကြုံပြီးတော့ကောထုတ်ပြစ်လိုက်ရသေးရပါပါခင်ဗျအခုတော့အင်ဒိလိမချဘူးကောင်းဖို့ကြောဖို့ဖို့ဖို့တင်းပြီးတော့ချီးတုပ်ဖေးထားလိုက်တာခံခွဲလို့ခွာလို့ရကြသေးရဲ့မှန်ပါပါခင်ဗျမမြင်ရတဲ့ကျိုးနဲ့မှန်ပါတုတ်ထားလိုက်တာလေကျိုးကမြင်ရရလားမမြင်ရပါဘူးအော်မလေးနိုင်ငံခြားသိပ္ပံပညာနဲ့စီမံထားတဲ့တာမဏိကျိုးတဲ့ခိုင်လေးဆက်ပါရှင်းရတာနော်ကဲခင်ဗျားတို့ဒုက္ခတွေနဲ့တုတ်ထားလိုက်တာခွဲလို့ကမရတော့ဘူးမရပါဘူးအဲ့ဒါဘုသူ့လက်ချက်တို့မမြင်ရပါဘူးခင်ဗျာသမုဒိယလက်ချက်ဆက်ပါသဘောပေါက်ပြီနော်ဒါပြင်ဒီဒုက္ခတွေနဲ့ကျွတ်တို့မခွဲရအောင်ချီနောင်တုတ်ဖွဲ့ပြီးရုံမလားဆိုတော့ကြည့်ပါသမုဒိယတပရိဘောဓထောကျေးရလန်ကြီးမခီကိုတာစီနောက်ဖြစ်အမြဲတမ်းပိတ်ပင်ကန့်ွက်တာဘာသစ္စာလဲ။ဟုတ်ကဲ့ဒီကနိဗ္ဗာန်ရောက်နိဗ္ဗာန်ရောက်မဲ့နေရာကျတော့ခဏလေးကျုံတော့ကိုပါဆိုရဲကျုံလေးလိုက်ထုံးမှတော့တောင်းကြည့်ရခဏလိုက်လာတာဗျာ။တကယ်ခုနှစ်ရက်တော့တစ်ပတ်လောက်ဒီမှာအမြဲနေပါဆိုတော့နိဗ္ဗာန်ရောက်ပါဘူး။ဟုတ်ကဲ့ဒါကြောင့်နိဗ္ဗာန်ရောက်မဲ့နေရာကျသမှုရကမတော်နဲ့လူခိုင်းတာဗျာ။သို့တော့ဒုက္ခရောက်မဲ့နေရာအပေကြမဲ့နေရာတကောင်းမှမကြိုဒီကိုပါဆိုနှိုးတာပဲ။ကတ္တမနောလိုက်လိုက်များများဟောမလာဘူးလားလားလားပါပါဘုရားဒါဖြင့်နိဗ္ဗာန်သွားမယ့်နေရာပြတ်တော့တန်းမှန်ပါအပေသွားမယ့်နေရာအတင်းတွားမှန်ပါအဲဒီဆိုင်တာဘုသူတို့သမုဒိယပါပါဘုရားတို့ခမဲတို့ကသူစကားနားမထောင်မှုများနေရတာရှိပါဘုရားအောင်မလေးမစုခင်ကကျွတ်တူအကျွေးချင်းတာမှန်ပါတယ်မခိုင်းညာလုချင်းတာမှန်ပါဘုရားဟုတ်ရဲ့လားမှန်ပါဘုရားဘလောက်ခမရကိုအကြောင်းကိုကောင်းကောင်းသိပြီနော်ဒါအတိတ်ကလုခဲ့တာသမှုရိယသစ္စာဆိုတော့မမှန်ဘူးလားမှန်ပါဗျာဘုသောဥစဉ်ကမမှန်ဘူးလားလို့မေးလို့ဒကမကြီးများကမှန်ပါတယ်ပြောတာလေဥစဉ်ကျင့်တတ်ပါတယ်မှန်ပါဘုသောအဲ့ဒါလိုအရင်ပြောရင်မကြိုက်ဘူးမှန်ပါဗျာစီစစ်ပြီးတော့ပြောမှကြိုက်တယ်မှန်ပါဗျာရှင်းပြီနော်ဒါကြည့်တော့သမှုရိယလုခဲ့တယ်မလုခဲ့တယ်တက်တေကြံကျွတ်တူကြည့်ပါပါနံပါတ်1ကြည့်လိုက်ပါပါသတိခန္ဓာကနှစ်ကခန္ဓာပါပါသမှုရိယလုတ်ခဲ့ပါလေသတိခန္ဓာနှစ်ကခန္ဓာပါပါအဲနှစ်ပါသစ္စာဒုက္ခပါပါဩအခုမင်းတို့ဒုက္ခရပြီကွာလေဩပါတယ်ဒုက္ခရဒုက္ခရတယ်မရတယ်ဥစဉ်ကဒုက္ခရပါတယ်ပြောယူနေတော့ခင်ဗျားတို့ရတယ်မလုတ်ပါနဲ့ဩရှင်းပြီနော်ဒုက္ခတပိလနာထောကိညာပုဂ္ဂိုလ်ညာရမဖြစ်ရစ်ဆက်ယူမှအမြဲတမ်းလက်ဆက်တာတခြားလားခန္ဓာလားမှန်ပါဘူးဤတို့ကညီဝင်မှန်ပါကျုပ်တို့ကိုနှိမ့်ဆက်လိုက်တာမှန်ပါပါရှင်းတယ်နော်ကမနှိမ့်ဆက်ပါဘူးပြောလို့မှန်ပါဘူးဘူးလဲဥရောနှိမ့်ဆက်တာမှန်ပါငယ်လေးငယ်ရောနှိမ့်ဆက်တာမှန်ပါဘူးဒီနေ့နေနေ့နေ့နှိမ့်ဆက်ခြင်းအောမူလိုက်ဟောနဏရလေးဒီနေ့ကျနှိမ့်ဆက်ပုံကြီးမှန်ပါနှိမ့်ဆက်ခြင်းအောမူလိုက်ဟောအဲ့တော့သူနှိမ့်ဆက်တဲ့ကလေးကမူရမှန်ပါပါဒါကလေးကိုနှိမ့်ဆက်တာအူလေးအသေးစုံမနော်နှိမ့်ဆက်ပါဗျာဦးကြီးနဲ့တောင်းပွေးပါလုပ်နိုင်ပါသေးတယ်လေတဏှာကလေနှိမ့်ဆက်တော့နှိမ့်ဆက်တာတောင်းပွေးပါရင်သွားနိုင်နေတယ်တော့ဟိုသူကမင်းကြီးတွေကမျိုးလူမျိုးလူသွားသွားတဏှာကမှန်ပါလမ်းကတိုက်မှမပြောဘူးမပြောပါဘူးရှင်းပြီနော်ကျော်လေးမှကြတော့မပြောဘူးညီကဆူလိုက်အောင်လိုက်မှကြတော့မပြောဘူးမပြောတော့ခင်ဗျားတို့ကတခါတည်းဒုက္ခိုင်ဆောင်လို့ဦးကြီးဦးမရိတ်တာတော့မလားမှန်ပါပါဗျာသာရင်သူကြီးကြီးရင်ကြတော့ဟုတ်ပါဘူးဟောချက်ချက်တော့ချက်ကြတာတော့မှန်ပါသဘောပေါက်ပြီနော်မှန်ပါခင်ဗျာအဲ့ဒါခန္ဓာကနှိမ့်ဆက်တာဟုတ်မဟုတ်မှန်ပါခင်ဗျာဒါကြောင့်ပြိလနာတာနှိမ့်ဆက်တဲ့သဘောမှန်ပါသင်္ကတတုတဏှာရဲ့လက်သမားကြီးစိုးဝါးရုံမှာပြုပညာကိုရံခါမသိကျွတ်တူခံရမခံရမှန်ပါခင်ဗျာတဏှာတဏှာအလွန်ကြောက်ကြကောင်းတဲ့တဏှာနော်นิเสไลดาเงเลเงยอกยวยเลยวยอกอูเลอูยอกบดุมาไม่ชำมุเนาะครับคุณพุ่งนี่ดอกตะนานิเสลุนโลครับ
မနည်းကိုအတူတူကိုတော်တော်ကိုရှောင်ရတယ်ဒါတော့တခါတည်းသူ့လက်ချက်ကမိမိသွားရတယ်ကျောင်းသားတော်မိသေးတယ်နော်သဘောပေါက်တယ်နော်ကဲဒီတင်နာခင်ဗျားတို့လိမ့်ဆက်တာနာမျက်နာရဲ့ဒါပေမဲ့ဒီတင်နာလိမ့်ဆက်ခံရတဲ့ဒီခန္ဓာဘာသစ္စာဒုက္ခတတန္တပတ်တော်ကိလေသာမိဒုက္ခမိတို့ညီညီတောက်ပြောင်းအမြဲတမ်းလောင်မြတ်နေတာလေတခြားလက်ခန္ဓာရယ်လောင်လိုက်တဲ့ညီဘယ်ချိန်မှမနာဘူးမနာပါဘူးလောင်နေမလောင်ရခင်ဗျားတို့ကဥစဉ်ပြောလို့တာခေါင်းကြီးရပါတယ်ဆိုရင်မှန်ရှိရလိုက်ပါပါဘုရားအယုတ်ကြီးရှိသေးတာရှိပါပါဘုရားဘာဖြစ်လို့ကုန်တာလဲပြီးလို့ကုန်တာရှင်းပြီနော်ဒီလေလောဘမိဒေါသမိရလဲလောင်ရဲ့လောင်ရဲ့ပါဘုရားအဲဓာတိအစကင်းတော်ဒီမိပြေသောမိရလဲလောင်ရဲ့ပါဘုရားဒါပေမဲ့မိတော်ခံရပါဒီကန္နာပါတိတာဒုက္ခတဝိပရိနာမတောငကူကန့်ကဲမဒီနံပဲရင်းညာอยู่ပဲအမြဲတမ်းဖောက်ပြန်ပစ္စည်းတဲ့သဘောခန္ဓာမှာပါမှာပါဖောက်ပြန်လိုက်တဲ့ခန္ဓာဘယ်ချိန်မှမနာဘူးရမနာပါဘူးဖောက်ပြန်တာဘယ်ချိန်မှမနာပါဘူးပါဠိသမီးဖောက်ပြန်တယ်ညို့တင်းကထွက်ရမှာရောပါဠိသမီးဖောက်ပြန်ရင်လေမှန်ပါဗျာအဲ့ဒါဖောက်ပြန်ရောအပေသွားရောဘယ်လိုတကယ်လို့ကအပေသွားမှာသူကအိမ်ကထွက်ယူထွက်ရမှာကြောက်ကြမကောင်းလားကောင်းတာကဲသိသိချာချာလို့တော့ဖောက်ပြန်တဲ့ခန္ဓာနာမနာရတာမှန်ပါဗျာအမလီအိယာကညှိုးတဲ့အချိန်ကစထိုင်ဟာထဟာသွားဟာလဟာလူဟာကြာဤဟာပြင်းဟာနဲ့တိုင်းဒီအချိန်မှာကနားရမှန်ပါဗျာအဲ့ဒါဘာဖြစ်နေလဲဖောက်ပြန်နေတာမှန်ပါဗျာဒါကြောင့်ဘုရားရှင်ကဝိပရိနာမလက္ခဏာသင်္ကိုသဘောကိုစွန့်စွန့်နေတဲ့အတွက်ခြေသားခြေသမီးတို့တဲ့ဒီခန္ဓာကြီးကိုဒုက္ခသစ္စာဒုက္ခသစ္စာလို့မှတ်ကြပါဘုရား။ဒါနဲ့တော့ဒီခန္ဓာဘာသစ္စာဒုက္ခသစ္စာလို့ပါဘုရား။သိကြပြီနော်သိကြပါဘုရား။အဲဒုက္ခသစ္စာလို့သိကြပါတယ်ဆိုကြဲကအတိအကြောင်းသမှုရကြောင်းပေါ့မှန်ပါဘုရား။အတိအကြောင်းသမှုရပါဘုရား။ဒီမှာတက်တေကံကြိုက်သွားပြီနော်တကယ်လို့ဒုက္ခမှုပဲနဲ့ဒုက္ခဆိုရင်သမှုရမဖြစ်နိုင်ဘူးခုတော့ဒုက္ခဖြစ်နေတဲ့အတွက်ပါတော့သမှုရရှင်းပြီနော်ဒါပြန်မိုက်ခဲတာလဲမှန်တယ်မှန်ပါဘူးရှင်းရနေတာလဲမှန်တယ်ဒါပေမဲ့ရှင်းရနေတာတော့မှန်ပါရဲ့ပြစ္ဆုတ်ပါဘာများပြန်လုပ်နေသလိုလို့သိကျင်နံပါတ်3ကြည့်လားမှန်ပါဘူးပါလုံနေတော့မြေမကျင်စေသမှုရလုံမြေပြန်ပြီဗျအော်ကြောက်စရာမကောင်းလားကောင်းလားဟေးအလုံးကြောက်စရာကောင်းနေဖြစ်စင်နော်ပါပါအဲ့ဒါကြောက်ရမှမသိဘူးတခါတည်းအင်းလေးကနေမထွက်နိုင်နင်းနေပြီမှာကိုယ်အရေးတော့မှာတဏှာကြီးတော့မပြေနိုင်ဘူးဆိုတော့ဘယ်တော့ကျုပ်တို့ကကြောက်စရာကြီးနော်တဏှာကြီးပါဗျာကိုယ်ကိစ္စလေးဒီနေ့တဏှာကြီးတော့ဗျာပါပါသဘောပေါက်တယ်နော်ပါပါအဲ့ဒီဒီနေ့တဏှာကြီးတော့ကလေးမှာကိုယ်ကိစ္စကိုယ်ဒီခင်ဗျားတို့အခွင့်အရေးမပြေးနိုင်ဘဲနဲ့အပေရာကြောက်ကြောက်သွားတော့မယ်ဆိုတော့ကုကျွနေကြတော့ရှင်းပြီနော်အခုကြည့်ပြီငါတို့နံပါတ်3မှာကြည့်ပြီမှန်ပါဗျာ간ကြမ်းလုပ်နေတာကုကျွရပါဗျာဒါချင်းအတိတ်ကမိုက်ခဲ့လို့ပြစ္ဆုတ်ပါဒုက္ခရောက်ဒုက္ခပါဗျာအတိတ်ကမိုက်ခဲ့လို့ပြစ္ဆုတ်ပါဒုက္ခရောက်ပါဗျာ간ပြစ္ဆုတ်ပါမဲ့ရင်တော့အနာဂတ်မှာဒုက္ခရောက်ပါဗျာဒါချင်းလည်းဒီရင်လည်းမမင်းနဲ့တော့မှန်ပါဗျာနဲ့ဆံပန်းနဲ့လည်းမချီနဲ့တော့မှန်ပါပါဘုရား။အဲသကွေလေးနဲ့သကိုလေးနဲ့စစလောင်းလေးချလည်းမခောက်နဲ့တော့မှန်ပါပါဘုရား။တချို့လည်းရွာအတွက်ခောက်တတ်သေးတာဟုတ်ပြီ။ဒီလိုကမရှိဘူးလားရှိသလားမှန်ပါပါဘုရား။အဲဘာကြောင့်လို့ဆိုတော့ခင်ဗျားတို့ကိုလှုပ်တာကသမှုရိယဆိုတော့ဒုက္ခကတော့ဘာမှနံပူနံကြမ်းမထောက်နဲ့ကြောက်မချင်ရဲ့မှန်ပါပါဘုရား။သိကြပေါ့ရမယ်။သိကြပါဘုရား။ရှင်းပြီနော်။ဒါဖြင့်နောက်ကဒုက္ခရမလားချမ်းသာမလားလို့သိကြည့်ရင်ကိုပြစ်စုံပံကိုလုံနေတာကြည်လိုက်မှန်ပါပါဘုရားပြစ်စုံပံကိုလုံနေတာကြည်လိုက်မှန်ပါပါဘုရားကဲကြည်လိုက်တော့လေမြင်းမြင်းချင်းဖြစ်ဖြစ်ရှိပြီလားမရှိရင်ဝေဒနာပြစ်စရာမလားဟုတ်ပါဘူးကိုကြောင့်ကိုပြောနေပြီနော်မှန်ပါပါဘုရားစဉ်းစားပါစဉ်းစားပါငါဘာဒီများလုံနေတော့ဥစဉ်ကပြောနေပေါ့ငါသမီးရီအရင်လုံကိုလက်ညှိုးထူနေပေါ့ငါတော့ဆွဲချက်တင်နေပေါ့ဟုတ်မှာဟုတ်ကဲ့လားကိုစဉ်းညင်းနော်မှန်ပါပါဘုရားရှင်းရင်လိုက်တဲ့အချိန်မြင်တဲ့ကြားတဲ့နန္ဒစားတဲ့ဖြစ်ပြလူများခင်ဗျားတို့မသိရင်မရှိရင်ဝေဒနာပစ္စယဘယ်နဲ့တို့ဟုတ်ကြရလားဒါပေမဲ့သမှုရလုပ်နေတာသိကြတာပဲရှင်းပြီနော်သိချာကြည့်စမ်းပါအလွန်ကိုဟောဒီပြိဿသမှုပကအာတ္တပနဗေဒင်းနဲ့မှန်တယ်နော်ပြိဿသမှုပကအာတ္တပနဗေဒင်းနဲ့မှန်တယ်သဘောပေါက်ပြီနော်ဒီကိုယ်ကဘုအတိဆုံးပါနာမည်ဖြစ်ပြရှိဖြစ်ရလားကြာရင်ဖြစ်ပြရှိဖြစ်ရလားကိုယ့်ကိုယ်ကိုစဉ်းစားလိုက်မှန်ပါဘူးက
မရှိမရင်ခင်ဗျားတို့နံပါတ်3လုံးနေတယ်မရှိမရင်နံပါတ်3လုံးနေတယ်ကဲရှိမိတဲ့ပုဂ္ဂိုလ်ဟောဒီမှာဓမ္မယုံလေကောင်ရပ်ပြတာပါရလားအမောင်းကြီးတော့နင်းကစားရပ်ပြတာမှာရဲ့အော်မပါနိုင်ဘူးရတော့ကြာမြတ်ခင်ဗျားနာခဲနေငွေတောင်းတော့မလုပ်နိုင်ဘူးတဲ့သိလားရှင်းမင်းတော့ကဲတော့သီးသီးရှားရှားကြီးလိုက်တော့မှာအိုးငါတို့တုံးလုံနေတာမှန်သားပဲလို့ဝန်ခံရတော့ပါဘုရားတုံးမှာသမုဒိယသီစာလုံနေတာမှန်ပြီဒါဖြင့်ဒီဟုတော့ဖြင့်မတည်သေးလို့နော်ပါဘုရားဒီဒုက္ခရောက်တယ်ပါဘုရားဒီဒုက္ခရောက်မယ်ရှင်းပြီနော်ဒါကြည့်တော့အဲ့ဒါပြီးတော့ဟိုးရက်ရက်သေးရွာတွေကဒီဒီမပြင်းတော့ဥစဉ်မျက်စာတော့မပြစ်တော့ပါဘူးပါဘုရားဝေလုံးလည်းမျက်မျက်ခုံးလည်းညောင်းလာပါကြီးပြရတဲ့မျက်စာလေပါဘုရားသဘောပေါက်ပြီနော်ကြိုင်းတဲ့ရက်သေးကလူတွေရွာတွေကလူတွေဈေးကြူစီကြကလူတွေတိုက်ပေါ်စိတ်ကနေတဲ့လူတွေဥစဉ်တော့မငော့တော့ပါဘူးမဆောင်တော့ပါဘူးဗျာခင်ဗျားတို့လည်းပြောပြသေးတော့ရှင်းပြီနော်ဒါပြန်ကိုယ့်ဖြစ်စဉ်ကိုမြင်လိုက်တဲ့အတွက်ငါဒီလိုနေလို့ဒီလိုသိရင်တော့ဧကမှုချက်အမိပေါက်တဲ့စာခင်းတော့မယ်ရှင်းပြီနော်ကြိုင်းအဲ့တော့အမိပေါက်တဲ့စာမခင်းညာအောင်ဒီစာသိရင်ပြီဆိုရင်ဖြင့်အဲ3နဲ့4မဆက်အောင်နံပါတ်1နဲ့3ဖြတ်တာမှန်ပါဗျာ1နဲ့3ဖြတ်တာမှန်ပါဗျာရှင်းပြီနော်1နဲ့3ဖြတ်ခြင်းနဲ့လွယ်လွယ်လေးသစ္စာသိရင်ပြတ်တယ်သစ္စာသိရင်ပြတ်တယ်ခိုင်းတာဖြင့်ပြတ်တဲ့စကုကျွတ်တွေ့ကြစနော်ကိုကြည့်စင်ကတော့မြင်ပြီနော်အဲတိကလာလို့2ရောက်နေတယ်2ကနေ3လို့နေတယ်3လို့ရင်2ကရမယ်ဒါကြမ်းရင်းနော်ဒီဒုက္ခရာသမုဒိယ2ရတာကဒုက္ခသုံးညာလုတာကသမုဒိယမနိယလူတိကြရေးဒီရမှာကဒုက္ခဒါကပုဂ္ဂန္နာကြောင့်လည်းဒုက္ခမပြောင်းဘူးရှင်းပြီနော်ကြိုင်းတဲ့တော့ငါတို့ဖြစ်မဲ့ဖြစ်စီကြီးတော့ဒီကြောက်ပြီးပြီဘလောက်ပဲဒီဖြစ်စီကြီးဖြစ်နေငါတို့ဘုရားကပြောတဲ့တန်ပြင်ရတယ်လို့ကမှတ်တော့ပြင်လိုက်ရင်ရတယ်ကြိုင်းပြင်လိုက်ရင်ဒီစက်ကြီးဘယ်နှကြောင့်ဒီလိုခင်းနေတော့အဝိဇ္ဇာကြောင့်ဒီစက်ကြီးဘယ်နှကြောင့်ခင်းနေအဝိဇ္ဇာကြောင့်ရှင်းပြီနော်အဝိဇ္ဇာမရှိရင်ဒီစကျွတ်တို့သိမ့်နေရှင်းပါဘုရားအဝိဇ္ဇာမရှိဒီစသိမ့်နေပါဘုရားဒါဖြင့်ကျွတ်တို့ကအဝိဇ္ဇာကိုဝိဇ္ဇာဖြစ်အောင်လိမ့်ပြီးလိုက်ရင်ဒီစသိမ့်မယ်ရှင်းပြီနော်ဒီတော့အဝိဇ္ဇာကငါးမျိုးရှိတယ်လို့မှတ်လားရှင်းပါဘုရားအဝိဇ္ဇာကလည်းမျိုးလို့ငါးမျိုးမျိုးမှတ်ပါမှတ်ပါကျွန်တော်အဝိဇ္ဇာတစ်မျိုးလေးထင်နေတာနော်ဒီစမသိတာအဝိဇ္ဇာတစ်လုံးနဲ့ထင်နေတာမဟုတ်ဘူးတဲ့အဝိဇ္ဇာငါးမျိုးရှိတယ်လို့မှတ်ကြရှင်းပါဘုရားအဝိဇ္ဇာငါးမျိုးကနံပါတ်1ကာမယုံနာလေအဝိဇ္ဇာကာမယုံနာလေပါတော့အဝိဇ္ဇာနာယုမသိတာလေအဝိဇ္ဇာအကြောင်းနဲ့အကျိုးမသိတာလေအဝိဇ္ဇာအေးဖြစ်ပြစ်မမြင်တာလေအဝိဇ္ဇာဖြစ်ပြစ်မမြင်လို့မျက်ညာမရတာလေအဝိဇ္ဇာဟောအဝိဇ္ဇာဘယ်နှမျိုးလို့ငါးမျိုးဒါအဝိဇ္ဇာကဝိဇ္ဇာဖြစ်အောင်လုပ်ရှင်တဲ့ပုဂ္ဂိုလ်မှန်ဒီအဝိဇ္ဇာငါးမျိုးမှာမသိတဲ့ပုဂ္ဂိုလ်လို့လို့မရပါဘူး။ဒါကြောင့်အဝိဇ္ဇာငါးမျိုးအခုသိပြီနော်။မှန်ပါဗျာ။ကံမယုံတာလဲ။မှန်ပါဗျာ။နာယုမသိတာလဲ။မှန်ပါဗျာ။အဲခင်ဗျားတို့အကြောင်းအကျိုးမသိတာလဲ။မှန်ပါဗျာ။အဲဖြစ်ပြက်မမြင်တာလဲ။မှန်ပါဗျာ။အဲဖြစ်ပြက်မမြင်လို့မျက်ညာမရမျက်ညာမရတာလဲ။အဝိဇ္ဇာ။မှန်ပါဗျာ။အဝိဇ္ဇာဘယ်နှမျိုး။ငါးမျိုး။တမျိုးနဲ့မယူနဲ့နော်။အေးအဝိဇ္ဇာကဝိဇ္ဇာဖြစ်ခြင်းပါလေဆိုရင်ကျုပ်တို့ကအဝိဇ္ဇာငါးမျိုးသိမှသာလေသူအစ်စ်နဲ့သူကျုပ်တို့ကရှင်းလို့လင်းလို့သိမှရှင်းနဲ့လင်းနဲ့ဘွားရောက်တော့အဝိဇ္ဇာကဝိဇ္ဇာဖြစ်မှာပေါ့မှန်ပါဗျာဒါဖြင့်နံပါတ်1အဝိဇ္ဇာကပါတယ်ကာမယုဏနံပါတ်1ဝိဇ္ဇာကပါတယ်ကာမယုဏဒါဖြင့်ကာမယုဏကိုကျုပ်တို့ကကံယူလိုက်ရင်အဝိဇ္ဇာကဝိဇ္ဇာဖြစ်မယ်ကံယူလိုက်ရင်အဝိဇ္ဇာကဝိဇ္ဇာဖြစ်မယ်ဒါလည်းမနေ့ကလည်းခင်ဗျားတို့ခုနှစ်ကြိမ်ဇောခုနှစ်ကြိမ်ပြောခဲ့ပြီနော်။ကံကံဟုတ်တယ်မဟုတ်တယ်ဇောတိကတတိကြီးခင်ဗျားတို့ကြားပြီးသားပါ။မှန်ပါဘူး။ရှင်းရတယ်နော်။အတိတ်ကလုပ်ခဲ့တဲ့ကောင်းမှုကုသိုလ်ကံလေးကဖန်တီးလိုက်ကြော့။ယေတုဖျားရှင်တဲ့ထဲမှာအလူကြီးမကျဲခံရတဲ့ရှင်းမင်းနဲ့တားတဲ့တတိကြီးမဖြစ်ရဘူး။ဖြစ်ရပါဘူး။ဒီတော့ဇာတတကရှင်းနိုင်ရတော့ဇောတိကအင်ကြီးသိမ့်မလို့။မှန်ပါပါ။ပစ္စည်းကြီးသိမ့်မလို့။မှန်ပါ။ကမလာဘူးလားလား။မှန်ပါပါဘူး။လာပြီနဲ့ဒီဇာတတဒီတိုက်ကြည့်ရကိုကံကမပါတော့သိလို့မရပါဘူး။သူမပေးခြင်းနဲ့ပစ္စည်းသူမပေးခြင်းဘယ်သူမှစံကြည့်တမြင်တော့မှမယူနိုင်ပါသေးလားမရနိုင်ပါသေးစုကပြည့်နေပြီ။ဇောတိကတထေပစ္စည်းကျန်ကူမှတခါတဲ့အာဏာပေါင်းစုအကုန်လုံးပိုင်ကြတဲ့ဇာတတဇောတိကတိုက်အိမ်သိလို့မရပါဘူး။
ကြည့်ရမယ်အတိတ်ကတောင်းခဲ့တယ်ဆိုမှန်ပါဗျာကံလေမှန်ပါဗျာဒီတော့ဇာတမင်းကြီးတခါတည်းအတင်းထွက်ပြေးလာရမှန်ပါဗျာသောတိကအဆောင်လျှောက်ဒီကဂုံမဏီရက်ခတ်တွေကတိုက်ထုတ်လိုက်မှန်ပါအဲ့တော့ဆွဲပြေးလာရတော့ဘုရားကျောင်းတို့တရားအားထုတ်နေတဲ့ဇောတိကအမလီသတိကျိုးဇောတိကဘုရားကျောင်းတို့ပါတယ်ရုတ်တုခိတတိညာဘာလို့နေကြပါလဲအုံးမလီရတဲ့ဘာတွေမှာဖူဟာနဲ့တခါတည်းကြိုင်းဆိုင်ပြီးတော့လူရဲ့လုတ်ကင်နေကြတာတူတူမျိုးတွေကတထေးတွေလေဒါတော့သူတို့ကဖြစ်ချင်တာဇောတိကလေသူတို့သူတို့ခင်မြတ်ဇက်ကတော်ရီရဖြစ်နေတာရောက်စရာမကောင်းမလားကောင်းတယ်အပြစ်တင်လာလားမြင်အောင်ပြောတာလားဒီကဆိုရင်အပြစ်တော့မတင်ဖို့မဟုတ်ဘူးဗျာအဲ့ဒီမျိုးတွေကတထေးတွေကဥစဉ်ဆုံးပုံနေတာဗျာမတော်စားမတ်တစုမဟုတ်ဘဲနောက်ခဲ့လို့မဗျာဥစဉ်ကရှင်းပြီနော်ကံကြီးတကယ်ပါတဏှုတနာစရာကောင်းတာကျုပ်တို့တတိတွေလေကံတနာစရာမကောင်းဘူးလားကောင်းတာဒီတော့ဒီနေ့ကတော့အလူတစ်ခုဦးသေးရောက်သွားတော့ဆရာတော်တပည့်ကပြောသေးပြန်တယ်ကိုယ်မလဲကိုယ်ကလည်းတိုးတွေ့လည်းဖြည့်နေကြီးမှလို့တဲ့ဘုန်းကြီးသူတို့တွေဝင်ပြီးတော့သိမပြောဘူးမကုတ်ကုန်နေရတာနောက်ကသူတို့ပြောပဲနားထောင်ရတယ်လေသူတို့ချင်းအုံမဆရာတဲ့ရန်ကုန်ကတတိတယောက်လာပြီးတော့အလေးတက်ဆူးသွားလိုက်တာပခုတ်ကူတတိတွေကိုပျောက်သွားတာပဲ။မှန်ပါပါ။မိထွက်တော့ကိုယ်စင်ကြီးရောက်တယ်လို့ရ။မှန်ပါပါ။သူတို့ချင်းပြောနေတာဘုန်းကြီးတွေပြောနေတာကြားခဲ့တာ။ရှင်းကြတာနော်။ပျောက်မှာပေါ့ကံကြီးကြိုင်နေနိုင်မှာမဟုတ်ဘူး။နိုင်ပါဘူး။ခုကဆူးလိုက်တာ။တခါတည်းတန်ခါတပါးတပါးစီပန်းစီတစုံစီ။မှန်ပါပါ။ရှင်းနေနော်။မှန်ပါ။တရားဝတ္ထမဂတိက2000။မှန်ပါ။ကျုပ်တို့မလူကမနဲ့တောင်မလူဘူးပါဘူး။မလူပါဘူးဗျာ။ရှင်းကြတာနော်။ခုကတတိဖြစ်တဲ့လူကတတိဖြစ်အောင်ကိုလုပ်နေတာ။မှန်ပါ။တတိယတတိယကြည့်အောင်လုပ်နေတာကြည့်တနည်းကကျုပ်တို့တခါတည်းကတင်ခင်းသွားတာလေမှန်ပါအလေးတက်ကြည့်မှတန်ခါ900ကျော်တပားကိုစီဝါစီတစုံစီတစုံစီလေမှန်ပါရှင်းရတယ်နော်ပြီးတော့တခါတည်းဇာတော်ပြားကြီးဝတ္ထုကြီးကနဝကံမှ2000တရားဟုတ်တဲ့ဓမ္မကြီးက2000ရှင်းပြီနော်ဘုံမျိုးနဲ့တန်ခါအူရက2000မှန်ပါဒါစာကြဆရာတို့တပားကြီးကို9000 9000စီမှန်ပါလှူထွက်လိုက်တာသဘောပေါက်ပြီနော်ပြီးတော့အလေးတက်ကြည့်သုံးခုအတွက်ဒဂန်ကြီးခွဲရောက်ပြီးဦးကြီးခွဲပြီးဆိုကျုပ်တို့မမြင်ဘူးသားနေော်ပြသွားလိုက်တာဟုတ်ပါဘူးဩတတိကတတိဖြစ်အောင်လုပ်ပြန်ဖို့ကိုမှန်ပါဗျာရှင်းရတယ်နော်တတိကတတိဖြစ်အောင်ပါဗျာမကျင်စင်လို့အားမကြဘူးလားငါနဲ့မှာစဉ်းစားတော့ရှင်းရတယ်နော်ဦးတတိကတတိဖြစ်အောင်လုပ်ကြတာသဘောပေါက်ပြီနော်ဒါရင်အဲ့ဒီတော့ဒီတတိဖြစ်အောင်လုပ်ကြဖို့ကျုပ်တို့အခုခုတတိတွေကအားမကြဘူးဆိုလေသူတို့ဟာသူတို့မကြတာမတတ်နိုင်ပါဘူးမှန်ပါဗျာသဘောပေါက်ပြီနော်ရှင်းလို့ရှင်းပြီနော်ဒါအဲ့ဒီတော့တတိဆိုတာတတိဖြစ်အောင်လုပ်မှာတတိဗျာမှန်ပါဗျာတတိကခွေးဖြစ်အောင်လုပ်နေတော့တတိမဟုတ်ဘူးဗျာမှန်ပါဗျာရှင်းပြီနော်ခုတော့တတိကတတိဖြစ်အောင်လုပ်သွားတာကြတော့ခင်ဗျားတို့ကအားကြဖို့အလွန်ကောင်းတာမှန်ပါဗျာခုတော့အဲ့ဒါတော့အားမကြဘူးတတိကခွေးဖြစ်အောင်လုပ်နေတာကြတော့အုံးမလေးရင်ရစ်စစ်လိုက်ကြကိုယ်ကူရစ်စက်တာနော်တတိယခွေးပြောင်လို့တာအားကြရင်နော်ရစ်စက်တာဟုတ်တယ်ဥစဉ်ကရင်းရစ်စက်စက်ပြောတာလို့နေမရစ်စက်ပါဘူးတဲ့ဒေါရိယတတိကြီးကြည့်လေဘုရားကုရမြတ်ကြီးနဲ့ပြီးတော့တရားနာပါလို့ခိုင်းတယ်ခိုင်းလို့ရရဲ့လားအဲ့ဒါတတိယကဘာပြောင်လို့တယ်ဟုတ်ကဲ့တရားနာပါလို့ခိုင်းမရတာနော်တတိယကဘာပြောင်လို့တာခွေးပြောင်လို့တာဟုတ်ပြီဒီနေ့တရားနာပါလို့ခိုင်းမရရင်နော်မနမမကျင်ငါကုတ္တမုံနာပြောပါသေးတယ်ငါမပြောဘူးမဟုတ်ဘဲရှင်းရတယ်နော်ကုတ္တမုံကြီးတတိယခွေးပြောင်လို့ဒါတရားမနာလို့တဲ့ဟုတ်ဟာလာရမယ်နော်စဉ်းစားပါစဉ်းစားပါတတိတွေခွေးပြောင်လို့နေကြတာကုတ္တရိယတတိကြီးပြီဘုရားနဲ့တွေ့တော့တတိကြီးစီစီလကားပါဘာမှအဖို့မတန်ပါဘူးတတိကြီးဒါကြောင့်လာတရားနာအိုးတို့မုံကြီးတတိကြီးခွေးဖြစ်နေမယ်ဘုရားကမပြောဘူးလားကျုပ်ဦးခိုးရမနဲ့ဘေးကျုပ်ကတရားနာလည်းဖြစ်မလဲတဲ့ကျုပ်အိမ်ကျုပ်ရှိမှလုံးကျုံပါတဲ့ဟုတ်ပါပါကျုပ်ကကျုပ်ဆောင်ဆောင်မှဒီကြီးပါမှာတဲ့မှန်ပါပါဒါကြောင့်ကိုတို့ဘာပဲပြုတ်ပြတရားမနာနိုင်ဘူးတဲ့ဟုတ်ပါပါတရားမနိုင်နာသည်တထေးကဟောခွေးပြောင်လို့တာဒါသူများကလို့တာလားကိုလို့တာလားဟုတ်ပါပါဟောတန်တဲ့အကျိုးပေးနော်ဒီလိုနဲ့ဘုရားကဘလောက်ပဲပြောပြောသဘောကမကြမကြပါဘူးဒါဘုရားကဘလောက်ပဲပြောပြောသဘောကမကြပါဘူးဒီနေ့ဘုရားသားတော်ကြီးဖြစ်တဲ့ကျုပ်တို့ဘုရားသားတော်အစ်စ်နော်အကျဉ်းစုရှင်မဟုတ်ဆရာတော်ဘုရားကြီးဖြစ်ဘုရားသားတော်အစ်စ်အစ်စ်အတုမဟုတ်ဘူးနော်ဒီနေ့ကြောင့်အစ်စ်ဆိုတဲ့သကလုံးတုံးလိုက်တဲ့အယူကတတ်တို့ကြလို့သဘောပေါက်ပြီနော်အေးဘုရားသားတော်အစ်စ်ကြီးကနေပြီးကျုပ်တို့ကိုကဲတင်းနေတာမှ
ခင်ဗျားတို့မလက်မခံနိုင်ဘူးမနာနိုင်ဘူးအာမထုတ်နိုင်လို့ဆိုရင်တတိကဘာဖြစ်အောင်လုပ်တာလဲထုတ်ပြောင်းလုပ်တာကဲခင်ဗျားတို့အပြစ်ဆိုတာလားမြင်အောင်ပြောတာလားအပြစ်ဆိုလို့ဥစဉ်အကျိုးမများပါဘူးရှင်းပြီနော်ကဲအဲ့တော့တတိကခွင့်ပြောင်းလုပ်တာဒီတရားမနိုင်ရင်ခွင့်ပြောင်းလုပ်လားရှင်းပြီနော်ကဲဒီလိုတို့ရိယတတိကြီးဘလောက်သူဖရားကပြောပြောတရားလဲမနာနိုင်ကြောင်းလဲမလာနိုင်ဘူးနော်ရှင်းပြီနော်ကဲအဲ့ဒီတတိကြီးဂိုင်းနောက်ဆုံးပြီအနိစ္စလည်းရောက်ပါရဲ့တတိကဖြစ်ပြီဒီဇတ်ထုတ်တော့ကျုပ်ရှိမဆက်ပြရခြင်းနဲ့တော့သဘောပေါက်ပြီနော်ကဲဒီကကျုပ်တို့တတိကြီးတတိကဖြည့်ဖြည့်အောင်လုပ်တရားအတုခုနေကြတာမှန်ပါဗျာဒီလိုလူမမြောက်လားများလားမှန်ပါဗျာသဘောပေါက်ပြီနော်ဆိုတော့မေတ္တာနဲ့ပြောတာမျိုးမခံခြင်းနဲ့ဥစဉ်မဲခံမှာမဲမှန်ပါဗျာသဘောပေါက်ပြီနော်အဲဒီတော့ကြည့်လိုက်ပြီသောတိကအတုခုရမှာသောတိကအတုခုနေတာကဒုရိယအတုခုရမှာကသောတိကအတုခုနေတာကဒုရိယဒါကြောက်ကြမကောင်းဘူးလားလားဒါကံနဲ့အကျိုးပြပြောနေတာနော်ဒီတော့မှတခါတည်းသောတိကတတိကြီးကဒီအချိန်မှာကြောက်မှာတရားအထုတ်လို့အဲဇာတတကတခါတည်းတက်ကြီးသိမ့်နေလားဘုံမဏိရက်ခတ်ဒီအဆောင်တွေကအတိုက်ထုတ်လိုက်ချွတ်ပြေးလာရယောင်ယောင်မမနဲ့ဇာတတကြီးဖရာကြောင့်တို့ရောက်တာတတိကြီးသောတိကနဲ့တွေ့ဟုတ်ပါဗျာရှင်းရတာနော်တွေ့လိုက်တော့မှအလိုတတိကြီးသောတိကငါရှင်ရင်ကြောက်လို့မင်းပြေးနေသလားပေါ့မှန်ပါဗျာတခုကလူလူဟစ်ကုန်ပြီမှန်ပါဗျာပြေးလာတာကသူမှန်ပါဗျာတရားအထုတ်နေတဲ့သူကိုထွက်ပြေးလာတာလို့မေးနေတာဟုတ်ပါဗျာရှင်းရပြီနော်ဒါနဲ့တတိကြီးသောတိကကပြောရှာတယ်အရှင်မင်းကြီးတဲ့ကျွန်တော်အရှင်မင်းကြီးကိုတော့မကြောက်ပါဘူးတဲ့သို့တော့ကိလေသာတော့ကြောက်တယ်မှန်ပါပါခင်ဗျာဘာကြောက်တယ်ကိလေသာပါပါခင်ဗျာစင်စင်စားစားနားကြနော်မှန်ပါပါခင်ဗျာအဲကျုပ်တို့လည်းကိလေသာကိုမကြောက်ခဲနဲ့ခင်ဗျားတို့ပြန်သူမျိုး၅ပါးကြတော့ကြောက်ပါခင်ဗျာဒီသဘောပေါက်ပြီနော်ဟုတ်ကဲ့တာစုတမီစုလင်စုမယားစုမင်းစုမိုးစုများမတွေ့ပြစီနဲ့အောင်လေးကြိုးစိတ်အောင်ကြောက်ပါပြီဟောရောက်နေကြတွေ့ကြသမပြုတ်လာပြောသလားပါပါဗျာအဲ့ဒီယန္တုမျိုး၅ပါးကကိလေသာကြောင့်လာတာပါပါဗျာယန္တုမျိုး၅ပါးကကိလေသာကြောင့်လာတာပါပါဗျာကိလေသာကဘာနဲ့တူလို့ဆိုတော့အမှိုက်ပုံနဲ့တူရဲ့ပါပါဗျာယန္တုမျိုး၅ပါးကခွေးကြီးနဲ့တူရဲ့ပါပါဗျာဒါအမှိုက်ရှင်ခွေးကြီးကနာမပဲဒါပေမဲ့ကိလေသာကိုမတတ်တဲ့၍ယန္တုမျိုး၅ပါးကြောက်ပါတယ်ဆိုညာတယ်လွတ်ပါမလားပါပါဗျာရှင်းပြီနော်အဲ့တော့ကိလေသာကအကြောင်းပါပါ။ယန္တုမျိုး၅ပါးကအကျိုးပါပါ။ဒါပြင်အကျိုးကိုကြောက်ရင်အကြောင်းကိုတတ်ရမယ်။သဘောပေါက်ပြီနော်။ပါပါ။အခုကြည့်လေသောတိကတတိကြီးပြောတာကြည့်။အရှင်မင်းကြီးတဲ့ကျွန်တော်အရှင်မင်းကြီးတို့မကြောက်ပါဘူးတဲ့။သို့တော့ကိလေသာကြတော့ကြောက်တယ်။အကြောက်တက်လိုက်တာနော်။ကျွတ်တို့အကြောက်ကတော့မလွယ်လိုက်တာလွယ်လိုက်တာ။အမလေးကျွတ်တို့အကြောက်ကလွယ်နေတာဘူး။အမလေးဆန်ဦးတဲ့ဆန်မရှိမှကြောက်စီပင်းနဲ့စီကုံမကြောက်ငွေစံသေးစီစီတက်မကြကြောက်ဘူသားများအိမ်ရှိမူလာမကြတော့ကြောက်ပါရှင်းရတယ်နော်လင်းကအိမ်လေးနေအရက်တော့ဒီမှာကြတော့ကြောက်ပါကိလေသာကြတော့ကြောက်ပါအောင်မလီလေပင်တပြုံမြော်နဲ့တရှိချင်းနဲ့ကိလေသာမျက်စပ်ပြစ်လို့ဩရှင်းရပြီနော်အဲတိတိရှာလို့ကြောက်ရမှာကြတော့မကြောက်မကြောက်ရမှာကြကြောက်ဟိုမင်းညာကဟိုစလီတန်းတိတရားဝေပြောခဲ့တယ်ကရောင်းကြိုက်တွေ့တာဗျာသဘောပေါက်ကြပြီနော်ကဲဒီတော့အရှင်မင်းကြီးတဲ့ကျွန်တော်အရှင်မင်းကြီးတော့မကြောက်ပါကိလေသာကြောက်ပါလေလို့ပြောနေတဲ့အခိုက်မှာပဲဇာတတမျက်စိကသောတိကလက်စွပ်ကြည့်ပြန်ပြီဟုတ်ပါဗျာကိလေသာနော်ဘာလို့ရကိလေသာပါဗျာဘယ်တော့ကြောက်စရာကောင်းတာဘူးဟုတ်ပါဗျာဒီတော့လူကြီးကကောင်းတဲ့ဇောတိကကဩတဲ့ဒီရှင်မင်းငါလက်စွပ်ဒီလူချင်းမုံကြကြပြီတဲ့သဘောပေါက်တယ်နော်ဒီတော့ဇောတိကတတိကြီးကဇာတတရှင်မင်းကိုရှင်မင်းကြီးကျွန်တော်လက်စွပ်ညာလူချင်းကြမလားမှန်ပါပါမိတယ်နော်မှန်ပါပါမိတော့တတိကြီးရဲ့ပြေတန်နဲ့ယရဏမလူချင်းတဲ့တ attva ရှိပါမလားသဘောပေါက်ပြီနော်ဒါရင်ဒီတော့မဇောတိကတတိကြီးကအဲရှင်မင်းကြီးချွတ်တော့လူချင်းရဲ့မှန်ပါပါလက်စွပ်ချွတ်ခိုင်းပြီမှန်ပါပါကံခိုင်းလို့ချွတ်လို့မရပါဘူး။ကံတော့ကံတော့ကံကိုမြင်အောင်ကြည့်ပါ။သဘောပေါက်ပြီနော်။ဥစဉ်ခါတုန်းကဇောတိကတတိအလောင်းကသူ့ပစ္စည်းကိုသူ့မပေးခြင်းဘယ်သူတယောက်ကမှစံကြီးတည်းမြင်မှ
ရအောင်မယူနိုင်ပါသေးတဲ့စုကုသကံလေဒီမှာလာမပြည့်လားပြည့်တာသိပါဘူးအဲဒီမှာလဲဒီမှာတို့တူတူမှာတရားဝေသွားရမှာကြောက်လိုက်ကြတာအေးအမလေးဒီမှာတော့မကြောက်ဘူးရိတာကကိုပြန်မှုသူကတော့ရှင်းပြီနော်ဟုတ်တယ်ကျုပ်တို့မှာကြောက်နေတာတကယ်ပြောတာငါအိမ်ကတရားနာသွားလိုက်ရင်အိမ်မှာဘယ်လိုဖြစ်ချင်ဒါကမဘယ်လိုခုပြီးတော့ဘယ်လိုသုံးကြည့်။ဟောရှင်းပြီနော်။မရတာလေအသုံးသုံးကြည့်ပါမယ်။လင်ကလည်းအယောဝဲကမပြန်ပါနဲ့။ဖြစ်တယ်ငါသွားလို့မဖြစ်ဘူးမဖြစ်ဘူးနဲ့။ဒါရင်အင်းထဲကထွက်နိုင်ရလား။ထွက်နိုင်ပါဘူးဗျာ။တဲထဲကထွက်နိုင်ရလား။ဒီအကန်။မထွက်နိုင်ဘူးမြက်။ဘလောက်ပဲနေလိုဝဲနဲ့အုတ်ထားမလို့မအောင်။မလို့မအောင်။လိုဝဲနဲ့အုတ်ထားပြင်မယ်။မလို့မအောင်။ဟုတ်ပါဘူးဗျာ။မလုံနာဦးစင်းပြောပါမယ်။တကယ်ကလူကြီးယာတန်ကြီးလည်းကမဖြစ်ဘူးပေါ့ဗျာ။ခုဘာဖြစ်ကုန်အလကားဖြစ်ကုန်မြေဦးစင်းကြောင်းတော်ဆယ်ခုရရှိသလားမသိဘူးသဘောပေါက်တယ်နော်ကဲဒါပြင်ခင်ဗျားတို့ပစ္စည်းတွေလဲဝဲနဲ့အုပ်ထားလို့မရဘူးမရမရဘူးအမလီကန်းတန်းဖြစ်ရမှာဘာတန်းဖြစ်ရမှာလဲကဲမလို့နဲ့တက်တည်ကံတွေ့ကြပါလားတွေ့ကြပါဗျာအခုခင်ဗျားတို့ကဲ30ငါးကြက်ဒါနီးစင်းရတယ်နော်50ဒါနီးကဲရာဒါနီးဒီကိစ္စလုံရင်လေအခုဒီရချင်းသုံးဦးမှာပေါ့ကုပုံးပြီတော့ဒီလိုပါဗျာဒါမလုံလို့ဘောဗျာအဲ့ဒါခင်ဗျားလုံလိမ့်မယ်ချင်းဖွဲ့တယ်လူကဖွဲ့တကောင်ထအတွက်နဲ့ခတ်တယ်လူကခတ်မှန်ပါဗျာအဲမလာဘူးလာလာတာဒါရင်ဘလောက်ဒုက္ခခတ်အတိအကျောင်းကတကယ်လို့ခင်ဗျားတို့ရောက်ဖို့အကျောင်းပါရင်ရောက်မှာပဲရောက်ပါဗျာပြစ်စီဖို့အကျောင်းပါရင်ပြစ်စီမှာပဲသဘောပေါက်ပြီနော်ဒါရင်ဘယ်သူမှမယူနိုင်ဘူးအကျောင်းပါရင်လုံမှာပဲခုဇတတကြည့်လေလက်စုချစ်လိုက်တာဇတတတာမန်ပုဂ္ဂိုလ်မတင်နဲ့ရှင်ကြောင့်ငါးပြည့်အပ်တဲ့အာဃာရောက်ကြဗျာပါဗျာရှင်းပြီနော်အဲ့ဒါချစ်လို့ရရလားမရတော့ဘယ်နဲ့ကြောင့်လဲတန်ကြောင့်ရှင်းပြီနော်ကံရှင်းလို့ရှင်းရတဲ့နာယီစိတ်တဲ့ဒီကြည့်ဒီညနဲ့နားကြအောင်သူ